ကျေးဇူးတော်ရှင်ဧကမဟာပဏ္ဍိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ဘော်တွင်16ရက်12လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအိမ်တွင်ပဋိစ္စသမုပ္ပါဒ်တရားတော်ဤဤမှာဉာဏ်မှုမှန်ပါပဲဒေဝံဉာဏ်ဉာဏ်ဥဒ္ဒရာရေငါဉာဏံပေတင်တ္တဉာဏ်ဥဒ္ဒရာကဟောသည်ဆိုရကြများဖွင့်တာဒေဃဉာဏ်ဉာဏ်ဥဒ္ဒရာဆရာဟောတဲ့ဒေဃဉာဏ်ကိုအရှင်လျှောက်ကြခြင်းဆိုတော့နားကနေပြီးအရှင်လျှောက်ပါမယ်ဉာဏ်ံပေတင်တ္တဉာဏ်ကခန္ဓာပေါ်မှာရှေ့ခိုင်းရဉာဏ်ကတော့ခန္ဓာကိုယ်ဟာဆရာဘာဟောနေတယ်ဘုရားဘာဟောနေတယ်လို့ဉာဏ်ကခန္ဓာကိုယ်ကိုလက်ရဝောင်ရည်ကြီးနာကဘုန်းကြီးပြောတဲ့တရားကိုဉာဏ်ကခန္ဓာကိုယ်လက်တာပါအဲ့ဒါတရားဟောကြတဲ့ကဘုန်းကြီးပြောတဲ့တရားကိုနာကနာပြီးဉာဏ်ကခန္ဓာကိုယ်လက်ထားတော့ဉာဏ်ကခန္ဓာကိုယ်လက်ထားတယ်လို့ဆိုခြင်းဉာဏ်နဲ့ခန္ဓာနဲ့တွေ့သွားမှန်ပါပါခန္ဓာကဘာတုံးဆိုလို့ရှိရင်ဖြင့်သဘေတ္တခန္ဓာနိစ္စခန္ဓာဒီအိဋ္ဌာနဲ့ဉာဏ်နဲ့သွားတွေ့အိဋ္ဌာနဲ့ဘာနဲ့သွားတွေ့အိဋ္ဌာနဲ့ဉာဏ်နဲ့သွားတွေ့တော့တရားကဏ္ဍကြီးပြောတော့ဟောမယ်ဏ္ဍကြီးပြောတော့ဟောမယ်ဆိုတော့ဉာဏ်နဲ့ခန္ဓာကံတာအိဋ္ဌာနဲ့သွားတွေ့ရတယ်ဏ္ဍကြီးပြောတော့ရှိသွားလို့အဲ့ဒီကဲကဘာလို့မျိုးဥလာဘုဒ္ဓဏ္ဍကြီးပြောရှိသွားတာဉာဏ်ကမဖြတ်တယ်ဥလာချက်ဉာဏ်ဆက်တော့ဒီကနေပြီးသစ္စာကိုတခါတည်းဘုန်းကြီးကသစ္စာတရားနဲ့သိရတဲ့အခါကျတော့သစ္စာဉာဏ်ကိစ္စဉာဏ်တွေဒကာဓမ္မတွေခြင်းမလာဘူး။ဆိုကြတဲ့ခြင်းလာတဲ့အခါကျတော့ဉာဏုတ္တရကဟောသည်လို့ဆိုတဲ့အချိန်ခဏကဝိပဿနာဉာဏ်ကနေမဲ့ဉာဏ်ကူးသွားတယ်ကွာ။ဒါဖြင့်ဒကာဓမ္မတွေနားရခွင့်ပြုရတဲ့တရားကိုနားပါနော်။ဉာဏ်ကပဲလက်ရ။လက်ကမြဲရင်ဘာဖြစ်မယ်ချင်းဉာဏ်ဆက်သွားပြီဉာဏ်ဆက်သွားတဲ့အခါကျလို့ချင်းဉာဏ်ဆက်တဲ့အချိန်မှာဒီကနေ့သစ္စာဟောလိုက်ဒီကနေ့သစ္စာလည်းဟောလိုက်ပါရောမနေ့ရှိနေတာလေဒုက္ခသစ္စာတွေပဲဥပအောင်ဒီလိုဟောလိုက်ဟောလိုက်တဲ့အခါကျတော့ဒုက္ခသစ္စာတွေပတ်မှန်နေသိသွားပြီဖြတ်ဆိုဒုက္ခတွေချုပ်သွားဒုက္ခတွေချုပ်သွားတဲ့အခါဒုက္ခနိရောဓနိဗ္ဗာန်ဆိုပြီးဒီခန္ဓာအဆုံးနိဗ္ဗာန်ဒုက္ခကအန္တံကရိတိဆိုတဲ့အတိုင်းဒုက္ခကရှုနေတဲ့ဖြစ်တဲ့ဒုက္ခကိစ္စကြီးအန္တံအဆုံးဖြစ်တဲ့နိဗ္ဗာန်ကိုပြိတ္တိခမည်းတော်ဉာဏ်ဖြတ်သောကြောင့်မျက်မှောက်ပြုနိုင်ကြတာဒီကဲလို့တရားဆရာများပြောဆိုထားသောကြောင့်ဘုရားလက်ထက်ကတရားနာနည်းကိုဖြင့်ဤနည်းတိုင်းနာလို့တရားဝဲဆုံးမှာသောတာပန်ထိုက်တဲ့ပုဂ္ဂိုလ်သောတာပန်အထက်ဉာဏ်လေးထိုက်တဲ့ပုဂ္ဂိုလ်အထက်ဉာဏ်လေးရကြတယ်ဆိုတော့ကနာနည်းမှန်လို့မှတ်ကြကြမ်းဒီနေ့တော်ရည်ကြီးတယ်ဆိုတာရည်မိရနာကဘယ်နဲ့လောက်ရဘုန်းကြီးဟောတဲ့တရားနာတယ်ဉာဏ်ကပဲလက်နာသိပါမယ်ဒီဉာဏ်ပါဖြစ်မယ်ဆက်လာရင်ဒုက္ခသစ္စာမသိဘူးဒုက္ခသစ္စာသိရင်ဒုက္ခအဆုံးတော့မသိဘူးသိရင်ဉာဏ်ဖြစ်တာပဲဒါကြသိရင်သိပြောကုန်တော့တရားနာနည်းနေကြီးဆိုတာဒါပါပဲဒကာဓမ္မကိုတရားနာနည်းနေကြီးကိုရပါဘူးတာရုခောဘုကကလောက်ရေးမရှိပါဘူးဉာဏ်တဲ့ဒီကလာဘာလို့ဉာဏ်ံပေတင်တတ်ကဆိုရတဲ့ဉာဏ်နဲ့ခန္ဓာကိုယ်နဲ့ရှင်းလို့နေဖို့ရည်ကြည့်ပြီးတော့မှဉာဏ်ထက်လာဖို့ရည်ကြည့်အဲ့ဒီဉာဏ်ထက်တဲ့အချိန်မှာဟောတဲ့ပုဂ္ဂိုလ်ကခန္ဓာကိုယ်ထဲမှာကိလေသာမြေကြီးတွေဖြူစင်းနေတဲ့အချိန်မှာသစ္စာတရားကိုဟောပေးလိုက်ပြီးဆိုမှချင်းသစ္စာပိုင်နိုင်နိုင်နေသိပြီးဒီကရမဂ္ဂသစ္စာအစ်စ်ဖြစ်ပြီးဒီကရဒုက္ခတွေဆုံးတဲ့နိရောဓကိုနိဗ္ဗာန်မဂ္ဂကနိဗ္ဗာန်ဖလကနိဗ္ဗာန်ပြည့်စုံကတ္တအာရမဏပြည့်စုံပြည့်စောဆိုတဲ့ဒီဟာတခါကသောတာပန်ဒီဒီဒီတဲ့အိဗယ်တွေကိုပထမပါဠိတော်များနဲ့လာတာကြောင့်ရှားလောကံပါဠိတော်တွေမှာလည်းဒီကျူးနေတဲ့ချိန်သစ္စာကဟောချကွာကျူးနေတဲ့ချိန်သစ္စာကဟောချကွာဆိုတော့ဒေါဝင်တရားတော်လုံးမှာဒေဝရမတွေကဘုန်းကြီးဟောတဲ့အနာဂညာခန္ဓာကိုယ်ရဲ့လက်ကြတော့အိဋ္ဌကနေတွေ့မနေဘူးလားတွေ့ပါဘူးဗျာတွေ့ပါများတော်ဥဒ္ဓဝိယအိဋ္ဌညာတွေကဒီတိုင်းနေမှာထက်လာ
အနိစ္စဆိုတာလည်းတရားမှမဟုတ်ပဲဝိပရိနာမဒုက္ခသစ္စာပါပဲအဲဒီဒုက္ခသစ္စာကိုဆရာဘုရားမင်းတို့ရှုနေတာတရားမဟုတ်ဘူးဒုက္ခသစ္စာတွေဟာဆင်းရဲတာမဟာဆင်းရဲတာမဟာဒုက္ခဆက်ဆုပ်ဆရာခါကသုံးကြတာသစ္စာကမှန်တာဆက်ဆုပ်ဆရာအသုံးကြတာမှန်กว่าဆက်ဆုပ်ဆရာအသုံးကြတာမှန်กว่าလို့ဆရာဘုန်းကြီးကဒီကနေရှေ့ကနေလမ်းပြလိုက်တော့ခင်ဗျားတို့ဉာဏ်လာလဲဖြက်လာတော့ဩဇာဆုဆရာသုံးကြတာမှန်ပါလားဒီဖြစ်တဲ့တရားဝေဒနာဖြစ်ဖြစ်ကြည့်လိုက်ကြည့်လိုက်စိတ်ဖြစ်ဖြစ်ကြည့်လိုက်ကြည့်လိုက်ရုပ်ဖြစ်ဖြစ်ကြည့်လိုက်ကြည့်လိုက်ဒုက္ခကိစ္စမှာသွားလန်းဆုံးကြပါလားဆက်ဆုဆရာသုံးကြတာမှန်ပါလားလို့လည်းဆုံးဖြတ်ချက်ချပါရောဖြတ်ခနဲ့ဆိုဒုက္ခကိစ္စသိမ့်ပြီးနိရောဓအစားထိုးတာမှန်ပါပါဘုရားအဲဒီလိုအစားထိုးပြီးဒီကရလာတော့ဒေနာဉာဏ်ဥစ္စာရင်းကဉာဏ်ပေတင်သက်ကဉာဏ်လုတ္တရကဟောတိဆိုတဲ့ပါဠိတော်တရားရင်နဲ့သေသေးချာချာကြိုက်ပြီးဒီကလာသွားတော့ဘုရားလက်ထက်ကနာနိယဒီတရားဝယ်ဆိုဘုရုသောတာဝံဘုရုတရားကဘုရုနာကံကြည့်တယ်ဆိုတာနာနိမှန်လို့ကျင့်ဤကုသွားပြီးဒီကလာဖြတ်နိပိုင်လို့သာဆုံးဖြတ်ချက်ချပြီတော့ယောဂာပင်မှတ်ကြပါတဏှာကြီးဘယ်လောက်တော့ပြောနိုင်ပါလိမ့်မယ်ဒါရင်ဒီကရမရဒီနေ့ရှင်အနန္ဒာနဲ့ဘုရားနဲ့သုံးမဝါပါဠိတော်မှာလာတာလေးနည်းနည်းစပေးရရှင်အနန္ဒာကဥလာဘူးရဲ့ပရိစ္ဆေသမုပ္ပါဒ်တွေ့ကြည့်လိုက်ဩဝေနာဖြစ်เสียတဏှာဖြစ်เสียဥပါရဏာနည်းနဲ့သူကတွေ့လိုက်တဲ့အခါဘုရားခင်ကရုဏာကြီးရဲ့ပရိစ္ဆေသမုပ္ပါဒ်ဟာနည်းနည်းနဲ့ရှင်သစ္စာနဲ့ပရိစ္ဆေသမုပ္ပါဒ်ဟာနည်းနည်းဆုံးပဲလို့သူကဟောလိုက်တာငါပါတော့ပါကဉာဏ်လေးနဲ့တွေ့တာတောင်မှဘုရားဗာညာရင်းနဲ့တွေ့ရတာမှာတော်တော်ပေါ်ပေါ်လွန်လွန်ရှိတာလေ။သူများဖြတ်တယ်ဖြတ်တယ်ပြောငါပေါ်လွန်နေတယ်။ဒါနဲ့သူကခက်ကြွရွားမို့ဘုရားသွားချောင်းအရှင်ဘုရားပြိဿမဟုတ်ပါဘူးသစ္စာတို့ဖြတ်တယ်ဖြတ်တယ်လို့ပြောကြတယ်။တတိယတွေ့ကြည့်ပေါ်လာပဲ။ဒါကြွားလို့မပါဘူး။ကြွားလို့မပါတာညာငါသူဆောင်တဲ့ဘိနေတွေကိုမြက်တွေကိုကြိုးကြည့်ထားတဲ့အခါအလဲကနေဆက်လိုက်လို့ချင်းအရင်ပြခင်ဗျားတို့ခွင့်နိုင်ကြပါဒါအရင်တွေကဒါပြားတွေပဲလို့အလဲကနေဆက်လိုက်တဲ့အခါလေငကုန်းကအရင်ကမမအောင်ကြိုးကြည့်ထားတာလေကြိုးကြည့်ထားတာအလဲကနေဆက်လိုက်တဲ့အခါကျတော့ဥပအောင်လေအရင်ပြရင်းနေမှာမပြန်ဆက်စမ်းမှသူ့အောင်နဲ့သူဆိုရင်ရောဒါကြောင့်ရှုပ်ဝင်နေတာကြီးငင်းကသာကျုပ်ဝင်နေတာကြီးကမင်းကရွယ်တယ်လို့ပြောနေတယ်ဥစ္စာမင်းသာဝကဗာဒိညာနဲ့ပြောတာပါကွာဆရာမလွယ်ဘူးပြောတာပါဒီမှာလည်းဓမ္မတွေကသတိထားကြပရိစ္ဆေသမုပ္ပါမလွယ်ဘူးသူပြအောင်လုပ်နိုင်ရင်လည်းနိဗ္ဗာန်ရောက်တာပရိစ္ဆေသမုပ္ပါလွယ်ပါရဲ့သူပြအောင်လုပ်နိုင်ရင်နိဗ္ဗာန်ရောက်တာပဲဆိုတော့ဒုက္ခနေရောဟောပြီးဆိုရင်ဒါနိဗ္ဗာန်ပဲဒုက္ခခန္ဓာကံရောဟောတိဒုက္ခသုတိကုံပါလေဆိုရဲအနိဗ္ဗာန်ဘောအဲ့တော့ဉာဏ်နာအခါကြောကြောင့်ဘုရားသာဆိုတာဟေးဒီဆံရဲ့ဒီမြေဒီဖြစ်ထားတဲ့ဥစ္စာအလေရနေဆက်လိုက်တဲ့အခါဘုရားရင်နဲ့ရှာမတွေ့နိုင်သူတို့ချင်းကပြန်ဆက်ဖို့ရမင်းဘယ်နဲ့နည်းပြန်ဆက်မလို့ဆိုတော့ရှာတွေ့သေးရဲ့အမှန်ရှုပ်နေတဲ့ဘောမရောက်ဘူးလားအဲ့ဒါမင်းကလွယ်တဲ့ခင်ဗျာသာဝကဘာဝဉာဏ်နဲ့မင်းပြောနေတာကွာအမှန်ဆက်ပါလေဒါကြောင့်လွယ်တယ်လို့ငါမပြောပါနဲ့။တရားခင်ယောဂနာကြီးပြိဿမုပ္ပါအစဒီအဆုံးပြီးတော့မှဘုရားဖြစ်ကြဘူး။ဒါရင်ဒါချင်းဒကာဓမ္မတို့မှာအိမ်ကျန်းပြိဿမုပ္ပါပြောကြသူ။အိမ်ကျန်းပြိဿမုပ္ပါတရားဟောလိုက်မယ်။ဘာတရားပါလဲ။အိမ်ကျန်းပြိဿမုပ္ပါတရားလို့ဆိုတော့ရုံးမြတ်စွာဘုရားရှင်ကရုဏာကြီးလည်းတို့အိမ်ကျန်းတယ်အကုန်သိနေပါလားလို့ဥပဝန်းတို့ကဒါကြစ်တော့ပါဆိုခြင်းဆိုလိမ့်ပေါ့ဗျာမဆိုပါနဲ့တဲ့ဘုရားသဗ္ဗညဉာဏ်ရတဲ့နေရာစားပြီးအလုံးစုံကုန်ပြေးလိုက်အကုန်သိကြပါပဲအိမ်ညောင်းရိစ္ဆာကဥပသူမောဝဲနေပါဟောနိုင်ပါတယ်တဲ့သုံးသက်ဘုံကြီးကုန်ချုံပြီးနေတဲ့ပုဂ္ဂိုလ်ကအိမ်ညောင်းရိစ္ဆာကဥပလောက်တော့သူပါခဲတော့မလဲဆိုတာဒကာဓမ္မတွေကအိမ်ကြီးတဲ့အခါကြလို့ရှိရင်အပြစ်မရှိဘူးလို့ထင်ကြကိုယ်ကျင်လို့ကိုကျင်တဲ့တိုင်းလည်းဟုတ်တယ်လို့လည်းမယူကြဘဲနဲ့ဘုရားတော်မူတဲ့အိမ်ကျွန်းပရိစ္ဆေသမုပ္ပါကိုယနေ့စကြည့်ပါအိမ်ကျွန်းပရိစ္ဆေသမုပ္ပါယနေ့စဟောလိမ့်မယ်တရားဓမ္မတို့ပါစဟောအိမ်ကျွန်းပရိစ္ဆေသမုပ္ပါစဟောလိမ့်မယ်လို့မှတ်
တယ်ဗျာနော်ဒဂရမရဲ့ခန္ဓာကိုယ်ကြီးကယူကခန္ဓာဝိညာဉ်ခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဆိုတော့ဝေဒနာခန္ဓာကအတွောင်းမှန်ပါမယ်ဟုတ်ပါဘူးဟောဒါဖြင့်ဒဂတိတို့ကမေယံဒဂဟုံးတို့ကမေယံဘုရားကုသိုလ်မေးရတယ်နော်ဇီဝရှာရာဂရုကိုယ်တော်လို့မေးလိုက်ခြင်းဖြင့်ခန္ဓာကိုဖြေကြတာဇီဝရှာရာဂရုကိုယ်တော်လို့မေးအော်ခန္ဓာကိုရှာကြတာနော်နောက်ကဒကာဓမ္မတွေစီးပွားရှာတာဘုရင့်ကိုပါလေဒါကအပန်ပြောတဲ့ဆရာဘုရားမျိုးလူပြောပြောမယ်ဆိုတော့ပေလေပေစုစမ်းစုရအောင်လို့ပေါ့ဗျာလို့လိုက်ကနေလာလိုက်ဘုရားလည်းဝန်တော်ဝါမှာဆွမ်းတော်မြမှာသီရိသဗာဒာလိန်လုံးတစ်မျိုးပဲလို့မှတ်ထားတယ်သဘောကျကောင်းပြီဒါဖြင့်ဒကာဓမ္မတို့ဒီကံကအတွက်ခန္ဓာကောင်းစားရေးအလိုရှိလို့ဥပါဘုံမှာဟုတ်တယ်ဟုတ်ပါပါဘုရားခန္ဓာကျိုးကိုငွေကိုအလိုရှိလို့ဟောဟုတ်ပါရဲ့ဟုတ်ပါပါဟောတော့ရင်ခန္ဓာကိုအစွဲပြည့်ပြီးဒီကလာရှာတဲ့တဏှာပေါ်လာတာမှန်ပါပါငင်းဒကာမတို့စီးဝါရှာတာဘယ်လိုပါလဲမှန်ပါပါခန္ဓာမှာလည်းဘယ်ကဲဘယ်ခန္ဓာဘုရားလည်းမလုံးမဲတဲ့ခါကျတော့ရှင်ဗျာကျမ်းမာဖို့ချမ်းသာဖို့ပေါ်ဆိုတော့ဝေဒနာခန္ဓာကိုရှာတာကများမှန်ပါဘုရုကိုရှာကြပါစင်္ကစင်္ကဓမ္မတွေကသိဖို့ရှာတာဘုရုကိုရှာတော့ဆိုတော့ကိုယ့်ဘုလို့ဆိုတာတော့ဒါထုံးစံပြောပြောတာပေါ့ဗျာသိသိရှာကြခန္ဓာငါးပါးကမှဥလဘုကိုရှင်းသားလိုက်တဲ့အခါကျတော့မှကောင်းစားဖို့ရှာကြမှန်ပါဗျာအဲ့ဒါဥပအောင်ဘုရုကိုကြတော့ဝေဒနာခန္ဓာကိုကြတကယ်သိဘုရုကိုပါလေဩဝေဒနာချမ်းသာခြင်းတော့လို့ပေါ်လာတကယ်ဓမ္မတို့ဘယ်လိုကြောင့်ဈေးဝါရှာကြတာပါလဲချမ်းသာကြံတော့ပေါ်ဗျာဒီထဲကလက်တက်ပေါ်ပြီဟုတ်ပါဘူးဥပါံလက်တက်ပေါ်ပြီဟုတ်ပါဘူးဘယ်ခန္ဓာပေါ်လားဒုက္ခဝေဒနာပေါ်လားဒုက္ခဝေဒနာဆိုတော့ဝေဒနာခန္ဓာကြီးပေါ်လားဟုတ်ပါဘူးဒကာဓမ္မတို့ဘယ်နည်းကြောင့်ဈေးဝါရေတော့ငဲငဲသေးသေးအသက်ဆုံးပြီးရှာကြပါလိမ့်မလဲလို့ဆရာဘုန်းကြီးကမေးရင်ဘယ်နဲ့ပြောပါကောင်းစားခြင်းလို့ခရားချမ်းသာခြင်းလို့သဘောကျကောင်းစားခြင်းတော့ဘုရားလည်းမလျှောက်သေးဘူးချမ်းသာခြင်းတော့ဘုရားဩဒါဖြင့်ကောင်းစားခြင်းသာလည်းပါဝင်တာဒုက္ခဝေဒနာပဲနော်အင်းချမ်းသာခြင်းသာဘောခင်ဗျားတို့ဒီတိုင်းရှာနေတာဝေဒနာနှိမ့်ချက်တာပါဥပမာပါပါလေနောက်ကဒကာဓမ္မတွေအင်းဝေဒနာနှိမ့်ချက်နေပြီဒါကြောင့်တောင်းကလူကမြောက်ပြေမြောက်ကလူကတောင်းပြေတပြေးတပြေးသွားရလောနေကြတဲ့အိဋ္ဌကဘုရင့်နှိမ့်ချက်လိုပါလဲသဘောပါကြသွားမဲ့ကြံလို့ရှိရင်ဘင်းငါမန်းလေးတော်မင်းဝတော်မယ်ရောင်ရွပြန်မယ်လို့ဆိုလို့ရှိရင်တော့ရောင်ပြန်မြင်ပါလိမ့်မလို့ဆိုလို့ရှိရင်ကိုယ့်ရင်ကိုယ့်ရာလေးအိယာမှချမ်းသာလို့ဗျာသူများစီသွားမှလည်းရတယ်လို့ဗျာအဲသူများစီသွားမှလည်းကိုယ်ချမ်းသာမှာကိုယ်ရင်ကိုယ်ရာအိယာမှလည်းချမ်းသာမှာဆိုတော့ဩဝေနခံမောင်ရွေဝေနဲ့ခန္ဓာကြောင့်လေဒီကတဏှာနဲ့ပြေးပြောင်းလာပြန်တော့ဒီမှာအိတ်ကိုနေလို့စားဖို့ကကိုယ်ရင်ကိုယ်ရနဲ့မှစားဖို့တော့ကောင်းတယ်ဆိုပြီးကဒီကဝေနဲ့ခန္ဓာဆွဲတော့ဟိုကတဏှာနဲ့ပြေးလာဝေနာပြည့်စရာဩတောင်းကလူမြောက်ပြေးတာလည်းပါလာလိမ့်မြောက်ကလူတောင်းပြေးတာဒီလိုမဆိုတောင်းကလူမြောက်ပြေးတာလည်းဝေနာပြည့်စရာတဏှာမြောက်ပါလူတောင်းပြေးတာဩဒကာဓမ္မကခင်ဗျားတို့ကစီးပွားရှာကြတယ်ခဏခင်ဗျားတို့ကစီးပွားရှာကြတယ်ဒကာတိတ္တကပြောပြန်တယ်ဥပအောင်ကလည်းဒီတိုင်းပြောတာပဲဥလာဘုရားကလည်းဒီတိုင်းပြောတာပဲသေသေးချာချာစဉ်းစားတာတောင်းကလူမြောက်ပြေးတာလည်းပါပါလိမ့်မြောက်ကလူတောင်းပြန်လာပြန်ပြီတရားနာဖို့ဆိုတာမဟုတ်ပါဘူးသီလာရှာထွက်တာကိုဆိုတာပါသီလာရှာထွက်တာကိုဆိုတာပါတရားသေးရဒီတရားတစ်ခါမှမဟုတ်ဘူးသူပေါ့သေချာနာကြပါအိမ်လံပြိဿမူပါဘာပြိဿသမုပ္ပါအိမ်လံပြိဿသမုပ္ပါတဲ့တရားဓမ္မတို့အိမ်ကနေပြီးဒီကရအပယ်သွားတာဟောတာအိမ်ကနေပြီးဒီကရရှင်းဘာပြိဿသမုပ္ပါအင်းဓမ္မလူညောက်သွားတယ်ဘာပါလဲချမ်းသာရတဲ့ဝေဒနာကြောင့်တဏှာပြေသဘောကျ
နဲမာရလေတောင်မျိုးပြန်လာပြန်ပြီဆိုတော့တောင်မျိုးမှာမှချမ်းသာတယ်ဆိုပြီးတဏှာနဲ့သခင်သမိခင်အိမ်ခင်ပြီးပြန်ပြေးလာဒီမှာနေရမှာချမ်းသာတယ်ဆိုတော့ချမ်းသာတဲ့ဝေဒနာကြောင့်တဏှာနဲ့ပြေးလာခဲ့ဒါဖြင့်တရားတော်မှာလို့ဝေဒနာပြိစ္ဆာတဏှာဆိုတာများမှန်ပါရဲ့လားဩဒါကဓမ္မလူမျိုးပြေးတာဝေဒနာပြိစ္ဆာတဏှာနော်မြောက်ကလူတောင်းပြေးတာစွတ်တော့ပါပြည့်ရှိကြတော့လို့များဆိုခြင်းများလေးလားဘုရားအောင်ဆိုခြင်းလေးသေသေးချာချာစဉ်းစားပါခင်ဗျားတို့ဓမ္မလူမျိုးပြေးတာရောဝေနာပြည့်ရှိတဏှာအကုသို့မြောက်ကလူကတောင်းပြေးတယ်လေတရားပြေးရပါပါလေဩဒါကဓမ္မတွေကတော့ကျွတ်တော့ရိုးရိုးသွားတာပါပဲလို့ပြောကြတယ်။မရိုးပါဘူး။မရိုးပါဘူး။ဥပါမနဲ့ရိုးပါဘူး။နောက်ကဓမ္မတွေကျွတ်တော့ဖြင့်မတက်ပါလို့ပဲသွားလာနေတာပါပဲဆိုပြီးမျိုးသုံးများသုံးလိုက်ကြတယ်ယဉ်ကျေးလိုက်တာဟမ်။ရခြင်းရမရခြင်းလေးသွားတဲ့ထုံးဆောင်ခြင်းကိုသွားလိုက်တာပါပဲ။ဩအတာရိတာရိဘေးကလေးသူတော်ကောင်းတော်တွေကပါတာလာပြီးတော့ခေါ်ရဲ့ဒီသေးရရရှင်းတာသဘောပါရ။ဟိုမှာငန်းလေးကောင်းမှချမ်းသာမယ်ထင်လို့ဒီကကနာကပြေးတာ။ငန်းလေးကောင်းမှငွေရမယ်။ငွေရမှချမ်းသာမယ်။ငန်းလေးကောင်းမှပဲကိုချမ်းသာမှာပဲဆိုတော့ငန်းလေးမှာဝေဒနာရှိတယ်။ငန်းလေးကောင်းမှချမ်းသာမယ်ဆိုတော့ချမ်းသာဝေဒနာကဟိုမှာရှိနေတယ်။ဒီကကနာနဲ့ပြေးတာ။ဒါကြတဲ့အင်္ဂဆိုင်ပြေးတာရင်းနေတယ်ဝေဒနာပြစ်ဆရာဝေဒနာပြစ်ဆရာတဏှာနဲ့ပြည့်တဲ့ဆိုင်ငါဝေဒနာတွေရှိနေလို့ဒီကနေ့တဏှာနဲ့ပြည့်ရဆိုင်မှာထားတဲ့ဒေသိတွေကသူရောရောင်းရမှာဆန်းကမှာအဲ့တော့တဏှာနဲ့ပြည့်ရောင်းမှာပဲဆိုတဲ့အိဗေကမပေါ့ဘာလို့ကြတာလဲမေးရင်မနဲ့ပြောဘူးလာဝင်ရင်းနေအင်းဒါဒီလိုရောင်းတာတော့ဘုန်းကြီးကမဟုတ်လို့ပါဘူးဒီလိုတော့ကိုယ့်ရည်စီကိုရောင်းတာမပြတ်ပါဘူးမလိမ်မကောက်လို့ရှိရင်ဒါကဝိပဿနာစကားမှာပြိဿသမုပ္ပါဖြစ်ခြင်းဓမ္မနိယမဟာသွားပြောလိုက်တဲ့ခါကြတော့ရှင်းခြင်းဝိပဿနာညာထိုက်တဲ့အတွက်ဝေဒနာပြစ်เสียတဏှာပဲသွားဖြစ်သဘောကျဘာဖြစ်ပါလဲဒါနဲ့သွားရင်နှစ်သင့်ကုန်ဘုရားဘုရားဘာတဲ့လဲခင်ဗျားတို့ကနှစ်သင့်နဲ့မရှင်ဘူးမရှင်ရပါဘူးလားဘုရားနောက်ကဓမ္မတွေကကိုယ်ရင်ညက်တင်တယ်လို့ခြင်းရပါဘူး။ကျွတ်တော့ကဘုရားမှာလည်းခိုးသွားတာမဟုတ်ပါဘူး။ဘုရားမှာလည်းအဝတ်သွားတာမဟုတ်ပါဘူး။ကျွတ်တော့ဖြင့်ကိုယ်နဲ့ကိုယ်ဆိုင်တန်ရင်ကအမှုလုံနေတော့အပြည့်မချဘူး။အမှန်တကယ်တည်းအတော်ပြောကောင်းပါလား။ဥပါအောင်အပြောရတယ်လွန်ကြရတယ်။ဖြစ်စင်ကပါတဲ့။ဘုမဝေဒနာရှိတဲ့ကကနာပြေးတာဗျ။ဘုမဝေဒနာရှိတဲ့ဒါကြောင့်ဝေဒနာဖြစ်เสียတဏှာရှင်းရပါပါလိုက်ဓမ္မဩဒါကြောင့်အားလုံးယနေ့ဉာဏ်ဉာဏ်လုံးပွင့်ပါပြီဥပါအောင်ရဩဓမ္မလူမြောက်ပြေးတာလေသိပြီခင်ဗျာမြောက်ကလူတောင်းပြန်လာတာသိပါပါဘုရားတရားဘုရားမလာနိုင်တာလည်းသိပြီသိပါပါဘုရားဒါကြောင့်ဝေတရားဘုရားမလာနိုင်ပါလေဝိညာဉ်ပစ္စယတဏှာနှိမ့်ချက်နေလို့သဘောကျဘုရင်မဆောင်ဟောတာမဟုတ်ဘူးတော့ရိမ့်နေပြလားတရားတော်ပြတာအဲ့နဲ့ကြောက်ပါလေဒီနေကြမကြမ်းမာတာကိုထည့်ပြီးဒီကံကမပြောလို့ပါဘူးဝေဇယ်လေးရှိတယ်ဖြန်းတယ်လေးရှိတယ်ချိန်ကကာလလေးကလည်းဒီတိချိန်ကြီးမှမမိကြရင်ဖြက်ကြည့်ရဲ့ဆိုပြီးကံကချမ်းသာလေးနဲ့ဒီကံကတဏှာနဲ့ဒီကံကမလာနိုင်နေလိုက်ကြတယ်တော်ကြ။အဲဝေနာပြည့်စရာ။ရင်းနေကြလား။ဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေမှာတတိယရုံမသွားလည်းမစားရဘူး။မပြန်ပြန်လည်းအိမ်သိမ့်ချရဘူးကြ။မသွားလည်းမစားရဘူးလို့တရားပြက်ကဆင်းကြီးလေးစင်လဲမယ်။မလဲပါဘူး။မသွားရင်လည်းဘယ်လိုမလဲလို့သူပါရေးဖြတ်သွားမှာပေါ့။မပြန်ရင်လည်းအိမ်သိမ့်ချရပဲရှိမလို့။ဒါတော့ဒီကမှာအသွားနဲ့ဝေဒနာပြည့်စရာတဏှာပဲအပြာမှာတဲဘုဒ္ဓံမြတ်ဥပါဝိအတော်ကြီးကြောင်း
်တရားဓမ္မတို့ရင်းနေရလားဘာဖြစ်ကြရလဲဒါပရိစ္ဆေသမုပ္ပါဆံဃာလွယ်တယ်ပြောလို့ခရားကချက်ပေါ်လာလွယ်ရတဲ့ခင်ဗျားတို့ကဘုကောကဘုဒ္ဓမပရိစ္ဆေသမုပ္ပါအိုးချက်တဲ့ရင်းရင်းချက်တယ်လည်းရလဲတဲမတုံလို့ပေါ့မရလဲမတုံလို့ပေါ့ဖုံးကြံတိုင်းသွားအမတော်တရားကလည်းဗာနဲ့ဆိုတော့ဥပအောင်ရသာဓုခွဲအောင်လုပ်လို့ဟမ်အပိစ္ဆတသေးကြလဲကြည့်ရအောင်ဟိုမှာကမှာဒုက္ခဝေဒနာဟိုသွားမှချမ်းသာမှာဆိုရဲဟိုကဝေဒနာနေဝေဒနာကြောင့်ဒီကတဏှာကပြေးချာဝေဒနာကြောင့်ဝေဒနာကြောင့်တဏှာကပြေးတာကိုစိတ်တို့ဖြင့်ဘာမှပြည့်မရှိဘူးလို့ထင်တော့ထင်ကြတယ်နော်ဘောဝေဒနာကမရှိမယ်ဆိုရင်တဏှာကသွားမှာမှန်ပါဘူး။ဒီလိုတည်းကကိုကြည့်ပွားရတာတစ်ခုမှချမ်းသာရတာတစ်ခုမှမရှိဘူးထင်လို့ရှိရင်တကယ်ပြသွားပါမှန်ပါဘူး။ဘာလို့သွားပြည့်ကြုံဆိုတော့ချမ်းသာတဲ့ဝေဒနာကြောင့်ဒီကတဏှာကသွားတာမှန်ပါဘူး။ရှင်းမလားမှန်ပါဘူး။ချမ်းသာတဲ့ဝေဒနာကြောင့်မှန်ပါဘူး။ဩခင်ဗျားတို့တဏှာဝင်ရှင်ခင်ခင်ကြီးဩဃာတိုင်းနေကြရတာကိုဝေဒနာပင်ကြီးအုတ်ချုပ်ရေးကိုလည်းမလွတ်နိုင်တဲ့ဝေဒနာပင်ကြီးကဟိုကနေခေါ်လိုက်ပြီးဆုမပြန်တဏှာဓမ္မကလည်းဒုံးစိမ့်ကြီးရတာပါလားမှန်ပါဗျာဝေဒနာပင်ကြီးကအုတ်ချုပ်လာတဲ့အခါကျတော့တဏှာကျန်တဲ့ဘောက်ကဥပအောင်ဒုံးစိမ့်ကြီးရမှန်ပါဗျာဟုတ်လားအင်းကနေသမီးလေးကမမာဘူးတဲ့ဆိုတော့ဝေဒနာသခင်ကနေခေါ်လိုက်ဒုက္ခဝေဒနာသခင်ကနေခေါ်လိုက်ဒီကမင်းကြီးကလည်းကျဉ်းနှံငေါ်တော့ကားတော့နှေးတယ်ချင်းမှန်ပါဗျာမသိမ်းဘူးလားအဲ့ဒါကဒုက္ခဝေဒနာပြည့်စရာကြပါတဏှာလေးဒီကရနဲ့ခင်ဗျားတို့ပြည့်ရတာပေါ့ဗျာရင်းနေဒါကြောင့်ဝေဒနာကိုဝေဒနိုင်ကလေးกว่าအစိုးရတယ်กว่าအမှန်အစိုးရတယ်တရားกว่าဆိုပြီးခင်ဗျားတို့မှာရိပ်ရိပ်ပြီးတော့ဝေဒနာတွေကအစိုးရလိုက်တယ်တခါတော့မင်းငိုရင်ဆိုင်ကျင်လေအကုန်ရောက်စေလို့အမိတ်မထုတ်ပါမရောက်ဘူးဝေဒနာကအစိုးရတယ်မရဘူးလားရဒါကြောင့်ဝေဒနာပြည့်စရာဒီကကျန်တော့ကနာကိန်းနေတဲ့ဘုရားရှင်မိုက်တွေကဝေဒနာကရောက်စေဆိုရင်မနဲ့အင်းဆောင်းလိုက်ကွဲကြီးတကားဖွင့်တယ်ရောက်စေဆိုလို့ရှိရင်တကားကနောက်ကြမှာတောင်ဆိုးသေးဝေဒနာအဆိုးရသဘောကျညနေသေးသေးတဲ့ခါကျအိမ်ကဝေဒနာတွေကသာဝေဒနာသမီးဝေဒနာတွေကသာကိုမြင်ခြင်းနဲ့ပါကြမှာတာပါချမ်းသာတာအာဆိုတဲ့အိမ်ငါရှိတဲ့ဝေဒနာတွေကနှိမ့်ပြလိုက်တဲ့အခါကျတော့အမေဖေရှိတဲ့ပုံပေါ်တွေကတခါတည်းတခါလေးသိတဲ့ခဲကတူးထွက်တူးအောင်ဆောင်လာအဲ့ဒါကဘယ်လိုဆွဲဆိုင်ဝေဒနာကသိုးရသွားတော့ဝေဒနာနေပြီးတဏှာဆွဲယူလိုက်တဲ့အတိတ်ပဲပါသေးတာဒါကြောင့်ဝေဒနာကြောင့်တဏှာဖြစ်တာပေါ်လာအင်းဒါဖြင့်ခင်ဗျားတို့သွားလာနေတဲ့အတိတ်ကပြန်တမ်းကလူမြောက်ပြေးတာလဲကဲပါဠိရွတ်ချက်သမ်းပါမြောက်ကလူကောင်းပြေးတာရောထက်ကုန်ထက်ကုန်ပြီမြို့သုံးလေးတွေပြက်ကုန်ပြီမြို့သုံးလေးပြက်ကုန်ပြီတရားကောင်ကတော့ခင်ဗျားတို့ကတော့ပြေးရင်တော့နော်ခင်ဗျားတို့ကပြေးကြမှာတော့လက်ပါသုံးနေသေးတယ်ကျတော့ပြန်သွားမြဲသွားတာပါပဲရမရတော့အရင်လိုမဟုတ်ပါဘူးဘုန်းကြီးတရားနဲ့နာကြတော့တဲမလှုပ်ပါဘူးအမှန်တော့ဘုန်းကြီးကရောထိုက်တယ်တတော်ကိုကြောက်ကြတော့မှလားမတော်ကြောက်ကြတော့မှလားဘုန်းကြီးညာကရောမထဲလိုက်ပါနဲ့ဒကာဓမ္မတွေတွေ့ပြလိုက်ပါလေခင်ဗျားတို့ကခင်ဗျားတို့ဝေငါတို့ကတဏ္ဍာနဲ့မိုးထိုးနေသေးဟုတ်ကဲ့အေးဆရာကတော့ဒီတိုင်းမဟုတ်သေးဘူးလားဟုတ်ပါဘူးသဘောပါကြအေးဒါကြောင့်တခါတည်းတည်းလိုလူတွေတခါအောင်လို့လူတွေကဘုရားလိုလူတွေကတရားကျောင်းလမ်းတစ်ခါသွားမယ်။ဟောမန္တိကလည်းရှိလို့ဗျာ။အင်းကောကျေရှိသွားတော့ဟတ်တုတ်တုတ်သွား။အမတွန်းတော်ပေးလိုက်ပြီ။ဒေဝစီတွန်းတယ်။ဒေဝစီတွန်းချိုက်တာ။အဲဒီမှာဒေဝစီတွန်းချိုက်တယ်ပြီးတော့ဟောသွားတဲ့ပုဂ္ဂိုလ်ကဟောမေတ္တာရှိချာလို့ပြောချာ။ဖြစ်မှာဖြစ်ရတယ်။အတော်ဆုံးနေပါဘူးလားခင်ဗျားတို့က။ပြောရဲယူဟောဘုံကြီးရောက်ပြန်တော့။အင်းကပြတော်တာကောဒီလိုရမြောက်ဘူးလားအတော်ဆိုးနေရတော့လားခင်ဗျာကွာကွာကွာနိုင်တုံးကွာအမေဥပအောင်ကြောင်းနေသေးလားမကွာပါဘူးခင်ဗျာရေဘုံကြီးကအတော်ဆိုးတယ်ဒီထဲအောင်လေဟုတ်ဟုတ်ကွာလေတခါကျတော့လေဂျေးကြီးကပြန်လာသေးတယ်မိတ်ဆွေပြီးပါလေတဲ့တော့ကွာပြေးကွာပြေးကိုအကျိုးကြောင့်မပြေးတာလို့ချိန်နှံလို့ခိုင်းနေနိုင်ရင်ဆိုတော့ဗတိပေးချရတယ်
ဝေသီကြရဲဂေဟုမေကောင်းမဆိုးလို့နော်ခုဂေဟုမေကောင်းမဆိုးလို့ဒါတတိကြီးကဆိုတာရင်းနေပြလားအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မဓမ္မတွေမှာပရိစ္ဆေမုပ္ပါလွယ်တယ်လို့မခံလိုက်ပါနဲ့ဆိုတာဥပါဝင်ဒီပေါ်လာဒါကောပရိစ္ဆေမုပ္ပါဖြစ်နေတယ်လို့သိရလားအာဟုကပရိစ္ဆေမုပ္ပါဖြစ်နေတယ်လို့သိရလားဘယ်လိုရပဲလို့တောင်ခင်ဗျားတို့ကအောက်မလဲရိုးရတာတဲ့ဓမ္မဓမ္မတို့တဲ့ဒီကဝေငါကြောင့်ခန္ဓာဖြစ်လို့သိရတာလားဝိဇ္ဇာကမှသာရတွေကဒုက္ခဝေနာတွေသူနဲ့ချမ်းသာလာတာပြသူစီမကောဘယ်နဲ့လုံးတော့သူနဲ့လူချင်းတူနေရတာသူစီမကောဘယ်နဲ့လုံးတော့ဒီကောင်းနဲ့နေကြဘူးအဲ့ဒါဝေနာဖြစ်เสียဒါကြောင့်မနေ့မိုးလင်းကြရွာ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 နဲ့တခါတည်းဟိုကဝင်းလာဒီကထွက်သွားဟောက်ပါလိုက်ကြတာဘုန်းအော်ရိစ္ဆာအဲ့ကောင်းလို့ဒေဝလူဝေကြီးဘာလို့ဝေကြီးပြန်နေလဲဒီနေ့ကလားအမလေးတရားဓမ္မကမနေ့ဖို့ပြောတော့မှဩဒေဝကမှဆိုလို့ကိုရှင်းလားအဲဘုန်းကြီးပြောတဲ့ပုံပြန်တပည့်တော်လည်းလောက်စားကြမရှိဘူးတခါခဏတည်းလာအောင်ဘုန်းကြီးပေါ်ဝဲညညတော့လူညချင်းနဲ့လူပိတ္တဆက်လောက်ကြတော့မှလူပိတ္တဆက်လောက်ကြတော့မှခင်ဗျားတို့ဒီတိုင်းဆိုလောက်စားဖို့မဆက်ဘူးလားဩနိဗ္ဗာန်ဆိုတာတခါတည်းလောက်မစားရဘူးနော်ခဏတော့လှုပ်ရှားခြင်းနဲ့ကျင်တော်ဝါရဏပန်းနေလေဒီကံကျုပ်စီထွက်လာတာမှန်ပါဗျာရှင်းပြီလားဒီလိုစဉ်းစားနဲ့လှုပ်ရှားမှုဆိုတော့ရာဟုကလည်းနေပြီးကံဆရာပန်းနဲ့ဆရာဘုန်းကြီးစီပြောသူပြောမှာမှန်ပါဗျာဘုရားပြောရရရှိသေးရဲ့မှန်ပါဗျာဒီလိုကလှုပ်ရှားမှာချက်လို့ရက်ရှားမှာဝါရခြင်းတော့ပါဘုရားဒီတိုင်းဆိုင်ကြီးနာဆိုင်နေမဖြစ်လို့ပါဒီလိုမရဘူးလားအဲ့ဒီမှာတရားဓမ္မတွေကမပါကြတော့ဒီလိုဖြင့်ဘယ်နဲ့လုံးမလုံးရဘုန်းကြီးတရားတိုင်းရှင်သွားပြန်ပြိဿာမှုကပြန်ပြန်ပြိဿာမှုကဒီလိုဘယ်လိုလုပ်နေဒီလိုဘယ်လိုမှလုပ်မနေနဲ့ခန္ဓာကိုယ်ဖြစ်တဲ့ရှိပြီမဲရအောင်လို့ချက်မလေးကံရလို့ရှိရင်ခင်ဗျားတို့ဈေးလုံးနာလည်းမကတာဘူးဈေးလို့ဒီအိမ်လုံးမပြန်နေတော့ဘူးချမ်းသာကောင်းလို့ချမ်းသာကောင်းလို့မလာဘူးလားသဘောပါကြဒါပြန်သူပြေးလွှားနေတာတွေပါပါလိမ့်မမေ့ကြနဲ့မမေ့ကြနဲ့ဒီမေ့ရင်တွေဥပြောက်လိမ့်မယ်ရင်းနေလားမမိတ်ကြပါနဲ့လို့သတိပေးလိုက်ပါရဲ့ဒါကြောင့်ဣတိရှားကြပြိဿာမှုပါတရားဟုတ်ရှင်းအောင်လားပြောသလိုလွယ်ရလားဘုရားတို့ကစာရထားတာလွယ်ရခြင်းခန္ဓာကိုယ်ဖြစ်တင်ကြတော့လွယ်ကုန်လွယ်လာဖြစ်တာကိုမသိလိုက်ဘူးသိလိုက်သေးရလားအခုဒီလိုကိုဥမာမယ်ဥပအောင်လို့ဘယ်နှစ်ပတ်ရှိရဲသွားဘူးလားဘုရားမရင်းနဲ့မရင်းနဲ့တရားသိဒီရင်ရှင်ရင်သွားတာနေဘူးလားနေပါဘူး။ဘာသာသွားတာကောင်းလို့ကံသွားတာသာကောင်းတယ်။ဘာသာတက်တာတော့ဘုရားရာမတွေ့ရင်နည်းနည်းမသိသေးသေးမှတွေ့ရရင်အပူတက်တာလားပဲ။ဘုရားရကားနဲ့ဆရာတွေ့ရတာငြင်းငြင်းတွေ့တာပေါ့။အဲဒါလားပရိစ္ဆေမှုဘုရားမှနားမလဲလို့ငြင်းငြင်းတွေ့ကြိုက်နေတယ်ပရိစ္ဆေမှုကလွယ်တယ်ဆိုတာဟုတ်ပါရဲ့။အဲဒါရှင်နာနာဘုရားမြည်တဲ့တွန်းနေဆိုတာမင်းကကာကပါဉာဏ်လေးတော့နဲ့မင်းကပြိဿမုပ္ပါလဲရဖြစ်နေတာကွာမလွယ်ဘူးဆိုပြီးဒီအိမ်တော်ပြိဿမုပ္ပါဟောတာမှန်ပါပါရိပ်နေလားဟာဟောရပါလေဩတရားဓမ္မတွေပြိဿမုပ္ပါအတော်ချင်းမှာပါရတယ်ဘုရားရှိခိုးတဲ့တခါကလေးပါလာတာပဲကိုယ်အိမ်ကဝန်းတွင်းရောက်နေတာတော့သတိမချမ်းဘူးမှန်ပါပါသွားကြဘုရားကစာလေးကမှတ်တမ်းချစ်ခြင်းကခန္ဓာမှာသာရဲကဖြစ်ခြင်းကအဲ့ဒါဝိသမုကအစ်စ်ကဘယ်မှာရှိရင်အဲ့ဒါကြတော့မသိဘူးမှတ်တမ်းသွားကြည့်နေတော့လက်ကြောက်ဆိုင်လို့ကြွားပြီးခင်ဗျားတို့ကဆိုင်လို့ကိုအဆိုင်လို့ကစကားပြောတာမဟုတ်ဘူးလက်ကြောက်ရောင်းမလားမေးလို့ तू ကရောင်းလားရောင်းမလားဒီဘလောက်ဈေးကုန်လို့ तू ကပြောတာဆိုင်လို့သွားမေးလို့ဘယ်ရမလဲလက်ကြောက်တယ်သွားမေးမှာဒီဟာကပြိဿမုကအစ်စ်ကလက်ကြောက်တယ်နဲ့ဒီကခန္ဓာမှာရှိနေတာကိုယ်ကောက်ခဲ့တော်မူလို့ဘုရားလာပြောမှာရိမ့်ပြီလားဟောင်းပြီဒါဖြင့်တရားဓမ္မတို့မှတ်တမ်းတဲ့ခန္ဓာတစ်သက်သေးဖြစ်တော်မှာဘုဒ္ဓံတော်လေဆိုတာသဘောကျမှတ်တမ်းတဲ့ခန္ဓာဒါရခင်ဗျားတို့ကောက်ခဲ့တဲ့ကြာကိုယ်ခန္ဓာတွေကပဖုံဆိုတော့ဘယ်မှာသာလဲသူပြိဿမုကဖြစ်ကြမှာမသိတော့ချက်တဲ့နိဗ္ဗာန်ရောက်ကြောင်းဘယ်လိုဖြစ်သဘောကျကဲဒါဖြင့်ဒီနှလုံးနဲ့ပဲနိုင်ဆုံးမှရှိသွားတော့မယ်တရားဓမ္မတို့ရှေ့ဆက်ဆရာတွေအများကြီးကြံသေးနော်ကဲဆုံးရတော့တရားဓမ္မတို့
တက်သွားတဲ့ခါကျလို့ရှိရင်ဖြင့်ဈေးရောသွားတယ်ပြီပါဠိရေကြံဘုမဈေးရောကဝေဒနာသွားရတဲ့ကဏ္ဍသဘောကြကြပြကြဆိုင်နေပြီလက်ရစီရမပြည့်သေးလားလို့ပြည့်ပြီပြည့်ပါဘူးမကြည့်ရဘူးပြည့်ပါဘူးကြည့်ရဒါဝေဒနာပြည့်စရာပါကဏ္ဍလက်ရစီရမပြည့်ဘူးဆိုလို့ရှိရင်ဖြင့်အင်းဒီလေဇေယျပအောင်ဘယ်နဲ့လောကပါမလို့ဆိုတာတော့ဗျာဒါလည်းပါဘုရားပြည့်စရာကနာဒီလေငွေတန်ခိုးတော်မူခြေခင်းကရထားလို့ရှိရင်တော့ဖြင့်ဒီချမ်းသာပြီချမ်းသာလို့ရှိရင်ဖြင့်နေရာကြပြီချမ်းသာပြီဆိုတော့ဝေနာနေရာကြပြီဆိုတော့ကနာပဲရေးရည်ကအဲ့တော့ဆိုင်ပေါ်ပါလို့နေကြတော့သွားရလာတာတော့ရှင်းပါပြီဆိုင်ပေါ်ဆိုင်တော့ဘာလို့ကြတော့မေးတော့ဝေငါပြစ်เสียတဏ္ဏဈေးဥကိုမပေါက်တဲ့နေရဝေငါပြစ်เสียတဏ္ဏပါဈေးမပေါက်တဲ့နေရဈေးမပေါက်တော့ဒုက္ခဝေငါဖြစ်ဒုက္ခဝေငါဖြစ်လေဈေးဥလေးပေါက်မလျှော့ဘူးဘယ်နဲ့လောပါမတော့ဆိုရရောင်းနေတဲ့တဏ္ဏကလာလေးလေးအဲ့ဒါတိုင်းလဲဒုက္ခဝေငါပြစ်เสียတဏ္ဏပဲဈေးကြီးလားအဲ့ဒါရောင်းရပြန်တော့ဒုက္ခဝေငါပြစ်เสียမရောင်းရပြန်တော့အိမ်လမ်းပရိစ္ဆာကမူပါမှာဟုတ်ပါရဲ့လားရိမ့်နေပြီရိမ့်နေပြီရိမ့်နေပြီသဘောကျကြပါပရိစ္ဆာကမူပါတယ်အိမ်လမ်းပရိစ္ဆာကမူပါဆိုတော့တခါသေးဒီကနေပဲကောင်းတယ်ပြောတာနော်ဘယ်နေကောင်းတယ်ပြောတာရုပ်ကုတ်တံတရားအသေးကထားဖို့လေဗျာဟုတ်လားနောက်ပြန်ခန္ဓာကတော့ကျော့ကုတ်အပယ်လေးကောင်းမှဖြစ်ပါလိမ့်မယ်ဆိုတဲ့ဒိဋ္ဌိရဲ့မရောက်ဘူးလားရရှင်းရတယ်လေဆိုးရပါဘူးဘုန်းကြီးတရားတော်များလေဒီလိုတို့တို့တွေနဲ့မသိရလို့ရှင်းရတယ်ကိုယ့်လောက်ပါဖြင့်အပြစ်ကင်းနေရဲ့လို့ဥပါဝရှင်ရှင်းရှင်းနေပြန်ပါဘူးလားဒီပါပဲကျွတ်တော့ပြင်အရင်လို့လည်းမဟုတ်ဘူးလို့ဆရာတော်များကလေကိုယ်ကိုယ်ရှိကတရားရိနာတရားတွေအထုတော့ဥဒါသုံးလို့ရတယ်ဝန်လေးနည်းနည်းလေးကောက်ကျစ်ဖို့ရဆိုတော့လည်းစိတ်မှမကူအဲ့တော့ခုတော့ဖြင့်အရင်တော့အရန်ရောအရန်ဝယ်ရမဟုတ်ပါဘူးအရင်ကအရင်ရောဖြစ်ပါတော့တယ်အပင်နုနဲ့သွားမှာပေါ့လေအရင်တော့ခက်ကြမ်းကြမ်းခြေလမ်းကြေးကြေးနေသွားဘူးဒီကနုနဲ့သွားတော့ရေးကြည့်ကြလားဒီဆိုးလာကြည့်လားဒကာဓမ္မတို့ပေါ်ကြလားဩဈေးမရောက်သေးခြင်းလို့ပြောတယ်ဆိုတာလဲဒကာသိရေးနေလားဈေးရောက်ရင်ဒီကနာလွတ်ပါမလားမလွတ်ပဲဘူးဆိုတော့ဒဂရမတွေကတဲ့အိမ်ဓမ္မရိစ္ဆသမုပ္ပါမသိတယ်ဟုတ်ကောဒဂရအုံးညာချက်တယ်ချက်ဘူးလားအဲ့တော့အိမ်ဘဝနေပြီပဲကွာနေတာဆိုင်ဘဝနေပြီဓမ္မသုရဥပါဒံကြတော့ဘုရားပြောရရအောင်ပါလေအဲ့ဒါကြောင့်ဒဂရမတွေခင်ဗျားတို့ဆရာသခင်ကိုရမေကြီးကလည်းကိစ္ဆံတော်ဝါကိစ္ဆံမိတိပဇာနာတိအင်းတော့တော့ကောင်းမှန်းသိသွားပြီဒဂရသွားတာပြီအမရှိပွားရင်ဝေဒနာပေါ်ရဝေဒနာလေးအဲကြွလိုက်ရင်ပြက်တယ်ချလိုက်ရင်ဖြစ်တယ်ကြွလိုက်ရင်ဖြစ်တယ်အဲကြွလိုက်ရင်ပြက်တယ်ချလိုက်ရင်ဖြစ်တယ်ဆိုတာရင်းနဲ့သွားနေပြန်တော့လေဝေဒနာညိုးတာတဏှာညိုးတော့နဲ့သွားနေဒီလိုသွားလို့ဖြစ်ပြန်တာဖြစ်ဘူးလားဒီလိုဥပါဒနာနဲ့သွားပြန်လေဆိုင်တော့မရဘူးလားဆိုင်တော့ရောက်ကြပါပဲဆိုတဲ့ရေးကြီးအဲ့ဒါကြောင့်ခင်ဗျားတို့ကသွားနေလည်းမတတ်ပြန်နေလည်းမတတ်ဥပါဘယ်နဲ့ဖြစ်ဘုန်းတော်သွားတတ်ကသူကလမ်းကျော်လမ်းမှကြတော့သွားခဲ့လမ်းကောင်းလမ်းမှကြတယ်အဲ့ဒီတော့ဝိပဿနာကျင်းခဲ့တော့ခင်ဗျားတို့ဟာပရိစ္ဆေသမုပ္ပါကအိမ်သမရိစ္ဆေသမုပ္ပါကလှဲ့တော့မယ်မလှဲ့ဘူးလားတကယ်သိသူရှားရှားတကယ်အောင်လို့မှတ်ပါခဲ့တာကတခြားမှာဖြစ်ကြလားတဲ့ဒကာမတွေခန္ဓာတော်မှာဖြစ်ကြဒါကြောင့်ခန္ဓာအိမ်တွင်းပြိဿသမုပ္ပါလို့မှတ်လိုက်ကြမယ်။ရှင်းမလား။ဒါရင်ဒါရင်ရှေ့တစ်ဆက်တည်းကြအောင်လို့ဒကာကြီး။ဝေနာပြိဿနာတော့ကွဲပါ။ကွဲပါပြီတဲ့။တဏှာဝေနာပြိဿတဏှာကိုသုံးပါပါလား။တဏှာပြိဿဒီတဏှာလေးကတော့ဝေနာကြမ်းခံပြီးကချမ်းသာခြင်းနဲ့ဝေနာလေးကအိမ်ထဲမှာပေါ်လာ။ဆန္ဒရင်းရဲ့ဝေဒနာတွေကအိမ်ထဲမှာပေါ်လာတာတဏှာကသွားအောင်ပါပဲမလာဘူးလားဒါပြန်ဝေဒနာဖြစ်เสียအဲဝေဒနာပြိဿတဏှာဖြစ်တော့ပြိဿသမုပ္ပါကိုဝေဒနာပြိဿတ
တခါကနာပရိစ္ဆပရိယေကနာလာပြီတရားဓမ္မတွေကနာပရိစ္ဆပရိယေကနာကနာကနာကိုပရိစ္ဆဆိုပရိယေကနာရှာမိတဲ့လောဘတစ်ခုပေါ်လာပြန်ဒီဟောတိစီအင်းကနာကြောင့်ဘာပေါ်လာပရိယေကနာကိစ္စပေါ်လာတရားဘုံပါတယ်ဘုရားဘုံပါတယ်ကနာကြောင့်ပရိယေကနာပေါ်လာပရိယေကနာလည်းအတူတူပါပဲတဲ့ကနာပါပဲသဘောကျတဏှာကြီးအစွဲကြီးကြီးကလားတဏှာကိစ္စပေါ်လာတာပဲသဘောကျတဏှာကတ္တိကပရိယေကနာရောက်ကြစမှာပါတယ်အဲ့ဒါကြောင့်ခင်ဗျားတို့အိမ်မှာတဏှာကပေါ်လာလို့ချင်းဒီနေ့ကတော့မနေတော့မစိတ်တခြားဒီနေ့ကဒီလိုလေးမနေ့ဟိုလည်းပြောက်ပြောက်သွားတယ်ဘာဖြစ်ကြတုံးအိမ်ဆောက်ကလည်းနေလို့မဟုတ်လားမနေဘူးဖိုးအင်းကြည့်လိုက်လည်းလူမရှိဘူးဒီအင်းကြည့်လိုက်ရပြားခမ်းလည်းလူမရှိဘူးတဏှာပရိစ္ဆပရိယေကနာဖြစ်တာတဏှာပရိစ္ဆရှင်းမလားဩအင်းလေးလူမရှိတာဘာဖြစ်တော့ကလဲတဏှာပရိစ္ဆပရိယေကနာပရိယေကနာဆိုတော့ရှာနေတယ်အဲတဏှာကြီးကိုင်းခံပြီးရှာနေတဲ့တဏှာမလားဘူးလားအင်းဒါဖြင့်တဲ့တရားသိရင်အိမ်လူမရှိတာဘုန်းကြီးလည်းရိမ့်နေပြီတရားတက်တော့ဘုမရိမ့်နေဘုရားဘုရားမနမောလိကတာအိမ်တိုင်းလူဆိုမရှိကြကြလား9နိုင်10နိုင်မှာဟုတ်ပါတော့ဘယ်ကြောက်ကြပါလိမ့်တဏှာပရိစ္ဆပရိယေသနာငယ်ငနာခိုင်းနိုင်တယ်ပရိယေသနာအချက်ဖြစ်ကြပရိယေသနာကိစ္စတွေပေါ်လာအင်းဒါပြန်တရားထုတဲ့ကိစ္စလားပရိယေသနာကိစ္စကျေရှိပါသေးတယ်ရှိပါသေးတယ်ခွေးတောင်ဆာချာခွေးသေးတာတော့ပတ်ပါသေးတော့သူကတာတာထိုးထိုးခွေးလိုက်ရေးကြည့်လားအမကဆိုးသွားနေပါတော့လားဆိုတာတရားပြစ်ပေါ်လားဩဒါဖြင့်ဥပအောင်အိမ်လူရှာလည်းမတွေ့တာခင်ဗျာရေးကြည့်ပါကြောင့်တဏှာပရိစ္ဆပရိယေကနာသူလာလို့ပါတဲ့တဏှာပရိစ္ဆပရိယေကနာအာဒနာအကြောင်းခံပြီးဒီငါပရိဒနာရှာထွက်သွားကြတယ်ဆိုတာလူတိုင်းမသိကြဘူး။ဟောကြပါလား။အိမ်ကြီးရှာသူဒုက္ခရတာသိစိတ်ခဲ့တယ်လို့ခင်ဗျားတို့တခါကြေကြတာဥအောင်တို့ကိုကိစ္စအစီဝဲသွားရရှိတဲ့ခါမှာတန်ငင်ရရှိတဲ့ခါသွားတဲ့ခါမတွေ့ရတာမတွေ့ရတာတင်များ။တခါပြေသေးဘုန်းနဲ့ဆုံးရဆက်ထားရတယ်။ဆက်ထားတာကမှတခါကြည့်နေမသိဘူးမလွဲတော့လည်းပရိဒနာကရှိနေပဲ။ဒီလိုတော့မပြေရဘူး။အဲ့ဒါလေအိမ်လေလူမရှိတာလူစုံမရှိတာတကယ်တဲ့ပါဠိလို။တရားထုတ်သွားနေရဲဆိုရင်ကဥပအောင်ရှားနေတယ်ခင်ဗျ။ရှားတယ်။ဟုတ်ကဲ့။တရားထုတ်သွားနေလို့ဆိုရင်ကတော့အိတ္တယမှာတိမ်ပါဖို့အိမ်တရားမှာတိမ်ပါဖို့ဟောဒါပြန်ဘယ်ကများနေပါလဲ။တဏှာပရိစ္ဆပရိယေသနာကများနေ။ဩရေအရမရမင်းမိုးရင်ထွက်မှကြံလို့ရှိရင်စဉ်းစားကြပါဦးနော်ဘာလို့ဖို့ဒီအိမ်ကထွက်မှလို့ပါလိမ့်လုံးအိမ်ဆိုတဲ့နေဖို့ဆောက်တာအေးအာဝါဒကောင်းကောင်းနဲ့အသက်တန်းလေးရှည်ဖို့ဆောက်တာဘယ်နဲ့ကြံဖွက်ဖြစ်ပါလိမ့်မလို့ဆိုတာလေကိုယ့်အကူပရိစ္ဆာသမုပ္ပါကလေးများရွတ်ကြည့်ကြပါဦးဒကာရမတွေရွတ်စမ်းဒီဘက်ကဩသိပြီသိပြီနောက်ပြန်ကြံရွတ်ရမယ်နော်ရွတ်တော့တဏှာပရိစ္ဆပရိယေကနာဆိုတော့ဒါဖြင့်ဒီလိုလုပ်ကြည့်ကြပြီတော့ဒါကသိဒီကနာဖြစ်ဖြစ်ရှိကြတယ်ဒီကနာဖြစ်ဖြစ်ရှိကြလိုက်တော့သာရကစိတ်ကံသာရစိတ်ကံဒီကနာနာရီနဲ့ရှိပလိုက်ဒီလိုဆိုတော့ပရိယေကနာကသူတွန့်နိုင်လေရဲ့မတွန့်နိုင်လို့ချင်းသူလာရင်ရှိနေမယ်ဆိုလို့ချင်းကျတော့ဒီတဏှာညောကပရိယေကနာညောတော့သွားဖြစ်ရှိဘူးလားသဘောပါလားဩဒါဖြင့်ဒကာရမတို့ပရိစ္ဆသမုပ္ပါဒ်သုံးလုံးပြီးတော့ဝေဒနာပရိစ္ဆတဏ္ဍာတဏ္ဍာပရိစ္ဆမထာမထာရိစ္ဆခင်ဗျားတို့တစ်သက်လုံးတွေ့ဦးတာမဟုတ်ဘူးအိမ်တွင်းပရိစ္ဆသမုပ္ပါဒ်ခေါ်တယ်အိမ်တွင်းပရိစ္ဆသမုပ္ပါဒ်ဆိုတာတွေ့ခဲ့ပါတယ်ကြုံခဲ့ပါတယ်တွေ့ခဲ့ကြုံခဲ့တဲ့အတွက်လဲကျွတ်တော့ဘာမှအပြည့်မရှိဘူးထင်နေတာလဲဥပါအောင်အထင်ရှားပဲဥလာဝေဒနာလဲသိချင်ပါဘူးပရိစ္ဆရှိရတော့ဒါမင်းရှိသေးတယ်အာတရားတက်တယ်ရှင်ကြီးကလက်ဆောင်အောင်နဲ့လေရှင်ကြီးကဟုတ်ပါရဲ့လားဟုတ်ပါဘူးသနာပရိစ္ဆာဟောပရိယေကနာနဲ့ထွက်သွားတယ်ဥမာမတော်တော်လေးထွက်သွားတာကဆက်နောက်လူတွေညနေပြက်သွားရင်မတော်ဖောက်တဲ့ပြက်သွားကြီးရဲ့စိတ်ပရိယေကနာပါသေးတယ်
မမသာဘူးဆိုရတော့အင်းဒီလိုပြောတာဒေသာဝိနည်းပြဒေသာလည်းရောင်းမှန်တာဆက်ကရှိနေသေးတယ်ဆိုတော့ပရိဒနာဘာကမျက်နှာလေးတော့ပြရုံဒါပါလိုက်တာတဏှာပရိဒမသာဘူးလားဗျာဘာပါလိုက်တာပရိဒနာပါပါနေတယ်ဗျာမသာဘူးလားအဲ့ဒါမျက်နှာလေးပြပြီးဒီကရတဲ့ခါကိုယ့်အိမ်ကိုရပြန်ညံညံပြန်လာအေးပါလေဆိုရတော့လေတဲ့ကိုယ့်အိမ်ကိုရမှာရောင်းမှန်ကဖြစ်နေတဲ့အချိန်မရှိဘူးလားအဲ့ဒါကြရတယ်ဘယ်နဲ့ဆိုတဏှာပရိစ္ဆာပရိယေကဉာဏ်ဉာဏ်ပြန်လာတဲ့ပရိယေကမသာပုတ်ခဲ့တာလေဉာဏ်ဉာဏ်ပြန်လာပြန်လားပရိယေကခင်ဗျားတို့မော်တော်ကားရှိလို့တော့မော်တော်ကားမရှိရှိကိုတို့တယ်ရှင်နှိမ့်ချက်နေလားရိပ်ကြီးကလားအမလေးကအိမ်ကပရိစ္ဆာကဥပမာဟုတ်ပါရဲ့လားတဲ့ရက်ကြောက်ပြောင်းပါလားဒကာရမလို့ပြီးတော့ဒကာကျက်တော့မဲလိုက်တယ်ဥလာကုတ္တကမဲလိုက်ဘာကုသိုလ်ရှိတော့냐အမသာတစ်ခေါက်ကျောင်းဆယ်ခေါက်ညာပြောလိုက်ပြီ။ကျောင်းဆယ်ကောင်းရဲ့ဖြစ်။ပုံမျက်နှာပြရင်လို့သွားတော့ဆိုကျောင်းဆယ်ခေါက်နဲ့ကျောင်းကြီးရောထည့်ကြမယ်။ဟုတ်ကလား။ဒီလိုကြိုက်ကြစဉ်းစားကြည့်ပါခင်ဗျားတို့ဟာမျက်နှာပြသွားတာမှဟုတ်တယ်လား။တကယ်အတုကရှိရင်လားမကောင်းလို့သွားတာ။ဟုတ်ခင်ဗျားတို့ကမကောင်းတာတော့မကောင်းတဲ့ရင်သွားရောတာအေးပါလား။ဒီလိုကြရနေလဲဆိုရှင်းမလား။ကဲဒါဘယ်လိုမိကအင်္ဂံပရိသတ်ကမုံသုံးလုံးပြီးပါဒါရကတဲ့တခါမှမနာဘူးလို့နော်ဒါကအောင်မို့အေးကြကြသိသိချာချာမှတ်ပါခင်ဗျားတို့ဒီဥစ္စာကိုဝိပဿနာလက်လိုက်ရင်ဒီပရိသတ်ကမှုကချက်ချင်းလာဝိပဿနာခန္ဓာဘောမှာလောဝေဒနာပြဝေဒနာဖြစ်တဲ့စိတ်ပြင်စိတ်ပြည့်ချက်ကိုလွတ်တတ်ကြည့်လိုက်ဒါကတဲ့ဒီဥစ္စာလာရဝေဒနာပရိသတ်တဏှာရောတဏှာပရိသတ်ဝိေဒနာရောလာမှာပဲဆိုတော့သိကြလားအဲ့ဒါကြောင့်ခင်ဗျားတို့ကမနောကံကဘွက်ပေါက်နေတယ်ကာယကံဝစီကံဘုန်းကြီးကသိရှိတယ်မဆိုဘူးမနောကံဘွက်ပေါက်နေတာကိုမနောကံကမှလည်းခင်ဗျားတို့ဘာလို့ပြိတိရိုးဘူးဒီပုဒ်ကြီးရိုးတယ်ပြေးတာကာယကံဝစီကံတော့ကြောက်ရွံ့တော့မှမဟုတ်ဘူးရင်းပြီလားဒါဖြင့်တရားဓမ္မတို့ဘုန်းကကြီးကလည်းလည်းများလုံးဆွေးနေတာလေးများကာယကံဝစီကံကမနောကံကသိနေတယ်အဲ့ဒါနဲ့လူတွေဆုံးပိန်သေးကြတာကသုတ်တံကိုယ်ပါများလိုက်တော့တာမရှိဘူးလားရှိပါဘူးကဲကာယကနာဝိဇိကနာမနောကံရှိပါဘူးဒါကြောင့်ဒီကမနောကံဖြတ်မနောကံဉာဏ်လဲသိနေတာရှင်းမလားဝေဒနာပေါ်လာဝေဒနာဖြစ်တဲ့ရှင်တဏှာလာသေးရဲ့ဒါကြောင့်ဝေဒနာညောတော့တဏှာညောတော့ဖြစ်တာဟုတ်လားအဲ့တဏှာလာရင်းလာရင်းဖြစ်နေတော့တဏှာပရိစ္ဆပရိယေကနာဆိုတော့တဏှာရှိလို့ရှင်ပရိယေကနာရှားလို့လဲလောဘလည်းရှုပ်သွားတယ်မရှုပ်ဘူးလားငနာကြီးရှုပ်သွားတာကနာလေးလေးရှုပ်ရတယ်ရင်းနေကြလားအဲ့ဒါဝိပဿနာမပါလို့ရှိရင်ဖြင့်မှတ်ကြပြီတော့ဘယ်တော့မှမဉဏ်ပညာမရနိုင်ဘူးရနိုင်မှာသဘောပါလားဒါရင်ဒါဖြင့်သုံးလုံးနဲ့လည်းမတော်သေးဘူးဒီကတည်းကတော့ကြောက်ရအောင်လို့နော်ပရိယေတနာပရိစ္ဆာလာတော့အချာသွားတော့ထိုက်တယ်တော့ကြေးရလိုက်အချာသွားတော့ထိုက်တယ်တော့ရကြတာတော့ရဒါပြန်ပရိယေကနာပရိစ္ဆာပါတဲ့လာတော့ဒေချာဖတ်ပါဦးဟာအုံးရေဥဒ္ဓဘုရေယပရိယေကနာပရိစ္ဆာပရိယေကနာလုံးရှာရင်းတော့ပရိစ္ဆာစိတ်လာတော့လက်ရခြင်းဒီလာရံတော်မှာကောင်းမှန်ရခြင်းဒီဟောတိဖြီးအင်းရှာပြန်တော့လားရရရတဲ့ရှာနေတဲ့ကနာကြောင့်ရတဲ့ကနာဖြစ်ကြတယ်သဘောကျရှာမိတဲ့ကနာကြောင့်ရတဲ့ကနာဖြစ်ပြန်တယ်ဆိုတာသဘောကျ။ဩဒါဖြင့်တဏှာကနာချင်းဆက်နေပါဘော။ဒါအိမ်ငှမရိစ္ဆာကလည်းဟုတ်မှာဟုတ်ပဲလား။ရှာတယ်ဆိုတာလည်းတဏှာနဲ့။ရတယ်ဆိုတော့လည်းတဏှာနဲ့ဘာမသိမ့်တိုက်ဘူး။သဘောကျ။တဏှာလည်းတဏှာတော့ပေါ်လာပြန်တာပဲ။ဒါကြောင့်လာပါမရိကနာမရိစ္ဆာလာဖို့ပရိကနာမရိစ္ဆာလာဖို့ပရိယေကနာရှာမိခြင်းတဏှာကိုပရိစ္ဆာစေလာတော့အရာရင်းဒီဟောတိဖြီးညီတော်အနန္ဒမင်းသားတွေမသိဘူးမင်းကပရိစ္ဆာမှုကလွယ်တယ်လို့ပြောနေတယ်အခုကိုယ်ဝင်းနဲ့လည်းညာကြတော့တော်တော်လူကြည့်သေးတယ်ဒါကြောင့်မလွယ်ဘူးဆိုတာပေါ်ကြညီတော်အနန္ဒကသူကတောက်ကပါဉာဏ်ဉာဏ်လေးနဲ့ပရိစ္ဆာမှုကဒီညာခက်တယ်ခက်တယ်ပြောကြတယ်ဒီလိုကတွေးလိုက်တော့တော့ပေါ်တာတော့အုံမင်းဖြင်းပါပြီးတော့တောက်ကပါဉာဏ်နဲ့မင်းကတော်အောင်လုပ်နေတာအခုဒီကပေါ်ပြောတဲ့ဒီသံဃာဓမ္မတွေဓမ္မရာဂရိစ္ဆာသမုပ္ပါကလေးသင်ညာရတာမတည်ဘူးဖြစ်နေတာကတော့သိကြတယ်ဖြစ်နေတာကအဲ့ဒါကြောင့်ခွန်ကြီးတို့တရားဓမ္မတွေကဲတင်ရတာဝိနည်းကပဲကောင်းမှာပေါ့ဝိနည်းရှိပြီညာ
ဝန်တိုင်းနာဖြစ်နေတော့ဝန်နဲ့ချင်းပေးလို့တော်ပါကိုယ်ပေါ်မှာနာဖြစ်တာကိုဝိဇ္ဇာထဲမှာနာဖြစ်တာကိုဝန်နဲ့နာဖြစ်နေလို့ဝန်ထဲမှာရှိတဲ့ပရိစ္ဆေမှုပါကဝန်ထဲမှာရှိတဲ့ခြင်းနဲ့ပြန်ကုမှရဝန်ထဲနဲ့ထိုက်တန်တဲ့ခြင်းနဲ့ပြန်ကုမှမနှောရတာဝိပဿနာဉာဏ်နဲ့ပြန်ကုမှရမှာဖြစ်နေလို့ဒီပရိစ္ဆေမှုပါယနေ့စတာပဲအမှန်ဘုရားတယ်လို့အောင်းမိကြမှာသံဃာတရားလားခင်ဗျားတို့တသက်မှာတစ်ခါကြားရတဲ့တရားကစဉ်းစားကြည့်ပါဘာပရိစ္ဆေသမုပ္ပါဒ်လဲဘုမဟုတ်ကြလားသိချာလိုက်ဘဘကြအိမ်ကပရိစ္ဆေသမုပ္ပါဒ်ဆိုတဲ့ကြီးကျင်းများတဲ့အတိုင်းခင်ဗျားတို့ခန္ဓာဖြစ်ခြင်းနဲ့ကြိုက်ပါလားအဲဒါဖြင့်တဏှာပရိစ္ဆေပါတဲ့လာတော့ရပြီတရားစီထိုက်တယ်တော့မရတာဟုတ်လားဘုရားရှားလို့ရတယ်နော်ရှားလိုက်ရတယ်အထီးကံသိုးမှရတာမသိုးရတဲ့ပုံစံကြီးရှိရဲ့ရှိပါဘူးရှိရည်လည်းမဝရရရှားတာပဲထိုက်ကြတယ်ငါကလည်းသံဃာ့ပောက်လာတော့ရတာပဲသဘောကျအဲ့တော့ဘုရားသခင်ကလည်းကြီးတဏှာပရိစ္ဆာလာဘောဆိုတာဟောတယ်မဟုတ်လဲဒါကြောင့်ဘုရားလည်းကလည်းကျွတ်တော်ဖြင့်မကြဘဲနဲ့ရလာတယ်ဖြီးကြီးကပောက်လာဘယ်ဟုတ်သူဖိုးသေးတာဖိုးတော့သူပါလိုက်တာပါလေရှားတာဟုတ်လားကြတော့ကိုထိုက်ပြန်တဲ့အကြောင်းလိုက်ဆိုင်လို့ပေါက်လာတော့ရတာသဘောကျကျုပ်တို့များကံရထူးရင်တော့မကြဘဲနဲ့ပေါ်လာတယ်ဒီလိုတရားကျက်ကျက်လူစုဥပါမှုလူစုတွေကလည်းအံသူတို့များကံကောင်းတဲ့ကွာအိမ်ကျင်ကမဆွဲရဘဲနဲ့ရတယ်ဒီအိမ်ကျင်ကမဆွဲရဘဲနဲ့ရမှချင်းအိမ်ကျင်ကနေရှားနေတာပြီးမှမကြည့်ပဲခင်ဗျားကယေရှုကစကားနေရှားနေတယ်ဟိုလူတို့ပြင်းတယ်ဘယ်နဲ့ဆွဲရမလဲနေရလာအိမ်လာတော့ဒီလာဘံပရိစ္ဆာဆိုတဲ့အတိုင်းတဏှာပရိစ္ဆာလာတော့အိမ်ကကြာလို့ဒီအိမ်ွင့်ရတာပေါ့ရသဘောကျခိုင်းတာဖြင့်ဓမ္မတို့ဘယ်နှလုံးပြီးသွားလာဘံပရိစ္ဆာဝိနည်းခံခက်ပြီလာဘံပရိစ္ဆာဝိနည်းခံရတာကပေါင်းကိုယ်တော်မရပဲထားတာကကိုတန်းနဲ့ကိုနော်တကယ်လဲဝိနည်းချဆိုတဲ့ဆုံးဖြတ်ချက်ကဝမ်းလားဟောရတယ်စားဖို့ပေါ့ဟုတ်တယ်ကမိစိန်ဝင်ပေးဖို့ဟုတ်တယ်ကတော့ကားဝယ်ဖို့ပေါ့ဟုတ်တယ်ကအရင်နဲ့ပြန်ထက်ကွာအမရိယကရှိသေးတယ်ကတော့ဝိနည်းချက်တရားသူကြီးလောက်ကုန်ပြီမလို့ဆိုရင်လည်းလောက်တာအဲတရားလောက်ကြတာလေညာနဲ့လောက်ကြတာကနာနဲ့လောက်နေဆက်ပြီးခင်ဗျားတို့ကတဏှာရောက်ကြလေဓမ္မကြီးဒုတင်းနေတာပဲအတော့ဆိုးနေပါတော့လားဆိုတော့ပေါ်လာကဲရပြန်တော့လေဆုံးတဲ့ရချနေတယ်ရပြန်တော့ဘာလိုက်ကြသုံးရစေကြတယ်မရခင်တော့ငါမှန်းကားကြတယ်ကွာဒီကလေးမလေးကံဓမ္မရကုသူ့ဝေဘုကိုပြည့်စုံလာတယ်အမှန်ဆုံးရစေကြနေတာတော်တော်ကြီးမျိုးကများတယ်ဒီလိုလားတော်တော်ကြီးမျိုးလို့ဆုံးရစေကြနေတာပေါ့ဗျာဓမ္မတွေကအင်းဒီထဲမှာကြောက်ကံတွေရပါသေးလားလို့မလဲကြတယ်တတော်ဆုံးပါပဲဒီဘက်ကျတော့ပါလေးသားကြီးဟေးဘာလို့ကုန်းလို့နေတဲ့ခါကြတယ်ဖြင့်ဖြင့်ဒီကနေဒီဆုံးရစေချရကမှနောက်တစ်ဆင့်ပို့လိုက်ရင်မပြောတတ်ဘူးအခုတော့ပြန်အင်္ဂလေးကလည်းသိကြသေးတာမဟုတ်တော့သာရိသမီးလေးကလည်းသာဝတ္တမီးလေးဖြစ်နေတော့အချက်ကလည်းထင်းနေတော့အင်းသူတုကံခမာရဲ့တော့လာလေခင်ဗျာဒီတော့ကိုရှာထားတာလည်းချက်ပြောတာမဟုတ်တဏှာပရိစ္ဆပရိယေသနာဆိုတာကကလေးကလည်းတော့လားခင်ဗျားတို့ကလည်းတော့နောက်ဆုံးနေတဲ့ခါတော့မှကလေးကံလို့လို့လုံးပြန်ရှင်းမှဖြစ်ရလေအတော့ဆိုးနေပါဘောလားအကြီးကတန်ကောင်းကမကူရေးတဲ့အဲမှာတွတ်တက်ခါလာကပါအောင်လေမဆိုးဘူးလားအေးဒါကြောင့်ဘုန်းကြီးတို့ဓမ္မတွေရင်းစားပြီးခါလာဩယူရာရင်းမမသိရင်ဆေးမချလို့ဆေးပြေးနေတာလို့မှိုက်ဆန်းပါယူရာရင်းမမသိလို့ဘူးသူအကြီးကတော့ဆေးချရသေးလားမကြောက်ဘူးကဒီကဘုရားရှင်ကိုရမကြီးကလည်းတိတ်တိတ်ခေါ်ဆိုတာငါဘုရားဆိုတာပဲဆိုပြီးခါလာဘုရားရှင်ဒီသားတွေကလည်းသူကယူလို့ဆေးမကောင်းလို့မအတင်းပြရမှာမတတ်နိုင်ဘူးရင်းနေလားမပေးလို့ရတဲ့ချင်းဒီလိုတော့တော့ကရောက်ကြစီမှာဆိုတော့ဘယ်နှလုံးများအဲကြောင့်ဘုရားခင်ကိုရမေကြီးကသူတနာတော်မူတဲ့နေရာများမှာဒကာအုံးတို့အရင်မှခုပါလေနော်ကလေးလေးတည်းကလဲရသွားလေရှိဘုန်းနာကြတာတုတ်ဆောင်လေးစားမရှိရှိလေးစားမမျိုးတတ်ဘူးညိုးတဲ့ခါကျလို့ရှိရင်အမိန်ကြီးကလုတဲ့ပုဂ္ဂိုလ်မေ့နေတယ်မေ့ပြီးဒီဈာမမှာမျိုးပြီးမှသတိရတဲ့ခါကျတော့ဘိုးတဲ့ဒီကလေးရတာကကြိုက်လို့ညိုတာပဲပြလို့မျိုးလာတယ်ကလေးဆိုတာကအမှန်ရှိပဲကွာအဲ့ဒီကလေးမင်းတဲ့အလုံးလုံးကွာအဘယ်ရလဲကုမာရမင်းသားရလို့မေးတဲ့ခါဒီကဒီကလေးကိုလည်းညာဘက်နဲ့ကိုယ်ကြီးဘယ်ဘက်လက်ရှိုးတဲ့လက်မနဲ့ကိုယ်ကောက်ပြီးဒီမကြီးကြီးတို့
ဖရာတွေကရောက်တော့မှာပဲမလို့ကလေးကမမိုးဘူးလားကွာဖရာမိုးခြင်းမိုးဖရာလောက်ရလိမ့်မယ်ဘာဖြစ်လို့တုံးဟာပြေသွားလိမ့်မယ်ဘနာမှုမရှိရင်ပြေပြီလားဆက်တော့လည်းပြေမပြေဘူးလားဒီမှာခွန်ကြီးတို့တရားဟောနေတာခင်ဗျားတို့ကအတင်းလို့နေတာပဲလာဘံပရိစ္ဆာဟုတ်လားဝိနည်းရှင်တွေအတင်းလို့နေတာပဲဒီတော့အတင်းနဲ့သနာဘိန်းညွှန်နေတာပဲအဲ့ဒါအတင်းသွားလို့ရတာငိုရင်ငိုကြတာမတတ်နိုင်ဘူးကိုယ်ဝင်ရရှိတယ်ဆိုတော့လည်းတွေးကြအောင်ငိုကျင်ကလိုက်နာကျင်ကဆိုတော့လည်းတွေးပါအောင်အဲငိုကျင်တော့မလုပ်ကြနဲ့နော်ငိုကျင်ဆိုရင်ဘယ်မှာဆော့ဖြစ်သွားလိမ့်မယ်လိုက်နာကျင်ဆိုရင်ညီရလေးငါရပြီမဆိုးလိုက်ဘူးလားအဲ့ဒီလိုလည်းမှတ်ကြပါဦးတဲ့ဘုရားသခင်ကိုယ်မြေကြီးကရာဇကုမာရမင်းသားဟောတဲ့နေရာမှာဤတိုင်းပါပဲဂိုင်းဆုံးနေကြတာကဘယ်နှကုံလို့ဆုံးနေဟောတာကအရင်နဲ့ထက်ဘူးဒါကဒေသသမီးလေးကိုလဲဆွဲတို့နားဆွဲတို့အစချင်းသူ့ရွယ်နဲ့သူလိုက်အောင်လုပ်ဖို့ပေါ့ဗျာဒါရီကတော့ဖြင့်စားတော့ဖို့ပေါ့ကွာဒါရီကဆိုင်ထဲအရင်ပြန်ဖြည့်လိုက်ရရင်တကယ်ကျဘာလို့ပါလဲသုံးချက်ချက်ချက်တကယ်အောင်ရရင်မရရင်တော့ဘာလဲရှားတယ်မရရင်ရှားတဲ့ကဏ္ဍနဲ့ရရင်တော့သုံးချက်ချက်ချက်တဲ့ကဏ္ဍနဲ့အမှန်ကုသိုလ်ရှင်တွေပါလားဗျာဟမ်မရရင်တော့ဘာနဲ့လဲကြာတဲ့ကဏ္ဍပြိယကဏ္ဍနဲ့ရရင်တော့သုံးချက်ချက်ကြတဲ့ကဏ္ဍနဲ့ဆိုတော့ခင်ဗျားတို့အတွက်ဖြတ်ပါသေးတယ်မရရင်တော့ဘာလို့ကြာကြာတာလဲကဏ္ဍပဲရရင်တော့ဘာလို့ကြာအဲ့ဒါကဘုရင်နဲ့သုံးချက်ချက်ကဏ္ဍနဲ့သုံးချက်ချက်ချပြန်တော့ဩညီတော်မင်းကကလွယ်တယ်လို့ပြောနေလွယ်ကြရလားကဲမလွယ်ဘူးဒီဓမ္မတွေကဒီပြိဿနုကကိုယ်ကိုယ်တိုင်သင်္ခါကြီးတာဒါတွေကအပြည့်ရှိတယ်လို့ကမသင်နိုင်ဘူးဒါကြက်သင်လိုက်ကြလားသင်ပါဘူးကဲဥစ္စာကြီးသင်လိုက်ကြရင်မသင်ပါဘူးရရင်တော့ဒီလိုကဝေဘာရမှာပဲကွာဒါထုံးစံပဲဘာထုံးစံပါလဲအပေသောထုံးစံလို့ခင်ဗျာရှင်းမလားအဲ့ဒီတော့ဘုန်းကြီးတို့ဓမ္မတွေခင်ဗျားတို့အရေးကြီးရင်လည်းလေလူသေးရဲ့ဆိုတာကိုဥပအောင်လို့ဘုန်းကြီးတရားဓမ္မတွေပေါ်ပြတယ်။ရှာမိတဲ့ကဏ္ဍသဘောကျ။ရှာမိလို့ရတယ်တော့ဘာလို့လဲ။သုံးရစေချတဲ့ကဏ္ဍ။သုံးရစေချတာကတော့ချောင်းလို့ရှာမှာပေါ့ဗျာ။ဒါကမြေပုံညစာကဟုတ်လားဒါကအဲမြုပ်ကဏ္ဍနဲ့မြုပ်ဆောင်ကဦးဇာမင်းသာ။ဒါသူ့ဆိုတဲ့အရွယ်လိုက်လို့ပေါ့ဗျာ။ဒါဥပအောင်လာမှာလားမလားဘူးကဲဒါပြဝိနည်းဆရာပြိဿပြောကြဆိုတော့နော်လာဘံပြိဿထဲ့တော့လာဘံပြိဿဣဇောကဏ္ဍသွားလိုက်ကြမှာဘူးလာဘံပြိဿလာဘံရတဲ့လက်ကိုပြိဿဆိုင်ဣဇောကဏ္ဍသိပြီသဘောကျတဲ့ဥပဒံဖြစ်တဲ့တဏှာလာကဏ္ဍပဲရရင်ချင်းသိနှိမ့်တဲ့တဏှာကမလာဘူးကိုအားရှိတော့ရလိုက်တယ်ဆိုရင်လေအဲဒါဒီရှိတော့ကပြောင်းသွားတယ်အမျက်ကလည်းတော်တော့ကိုပါသွားတယ်ဆိုရင်အတို့ကိုသဘောကျတဲ့ဥပါဒံတဏှာမျိုးမလာဘူးလားသဘောကျဒါကြောင့်လာဘံပရိစ္ဆဝိနည်းရှင်ဣဇောကဏ္ဍဣဇောကဏ္ဍပရိစ္ဆမှာဒီတစ်ခါများများရတဲ့အခါမှာပုံပြီးတော့ခွေပါဘူးဗျာဒါကြောင့်ဘုရားတစ်ချက်ကြံနေတယ်ရင်းနေတာဒါပြန်ရာကျင်းကိုအကောင်းရင်ခံရေးဆွဲလမ်းမှုလာပြီဆွဲလမ်းမှုကြောင့်ခဏကသုံးပြချက်ချပြီရင်းနေတာဘုရားဝင်ဒါလေးနည်းပြန်လိုက်ပါဦးနော်လာဘံပရိစ္ဆေဣဇောကဏ္ဍလာဘံရခြင်းကိုပရိစ္ဆေဆိုဣဇောကဏ္ဍအလို့ကိုနှက်သက်ကြလိုက်ခြင်းဒီဟောဒီဖြစ်သဘောကျဣဇောကဏ္ဍဆိုတာအလို့အလုံးနှက်သက်ကြလိုက်ဣဇောကဏ္ဍပရိစ္ဆေဝိနည်းဆရာအလုံးရတဲ့အခါကျတော့အဲဥလာဝီဆုံးဖြတ်ကြချတာဟောတာကကားဖို့ကဟောတာကနေဖို့ကဟောတာကတိုက်တယ်ဖို့ကဟောတာဆိုင်ရင်နဲ့ပြန်ဖြစ်မလာဘူးလားအဲ့ဒါဒီဣဇောကဏ္ဍပရိစ္ဆဝိနည်းဆရာဝိနည်းဆရာပရိစ္ဆဆန္ဒရာတော့အဲခုမှပဲနည်းနည်းလေးမိုးစုမှတ်ပြီတော့လေအမေလာပြန်ဘယ်နဲ့ဖြစ်သွားလဲခုမှမိုးစုမှတ်မိုးစုမှတ်တာလေသူစိတ်ကကျင်တ်ကြလားမကျင်တ်တာကျင်ညာနဲ့ကျင်တ်ကြလားတဏှာနဲ့ကျင်တ်အဲခက်ပြီးခက်ပြီးခင်ဗျားတို့ကဒီပူပါတယ်ဆိုတာပူတာချက်ကောင်းနေတာပဲအကြောက်ဆိုးရမယ်လားဝိနည်းဆံပြိဿာဣဇောကဏ္ဍပြိဿာဝိနည်းဆံပြိဿာဝိနည်းဆံအကြောင်းခံပြိတကလားတဲ့ဒကာဓမ္မတွေဒီကားလို့ဆင်းနေတာနှစ်တက်တာလာပြန်တာပဲမလာဘူးလားကဲဒါဖြင့်ပြောကြပါဦး
ဝိသိစီရလည်းချပြီးပါရောဒကာရမတို့တခါလေမင်းကဖြစ်စီသမီးကိုအဖို့တဲ့ပုဂ္ဂိုလ်လေသမီးကြီးသရတော်ရင်းထားတဲ့ပုဂ္ဂိုလ်လေကဲတို့ဒီလိုပုံပြီးပြီကွာပုံပြီးလို့ရှင်သိမ့်กว่าသမီးရင်လည်းဆိုရလိုက်ခင်မောမရင်ရောအဲဒါဖြင့်ပုံပြီးဒီကရအပုံနဲ့ခဲရမှာခွန်ကဆိုင်နေတဲ့ချို့ချို့ငါကားတချို့ပဲအင်းတိုက်တခုတည်းညာပိုးတာတခုမြုပ်အစရှိနေတယ်တဲ့သိကျန်တာသိဆိုတဲ့အိဗေကောင်ပါဘူးလားအဲဝိနည်းရှင်ပြိဿတဲ့ပြိဿောသိသိဘုရားမှာလည်းဘုရားမိတော်ကိုဆုံးဘုရားဆုံးနိုင်ချပြီဒါလို့ကြာသိသိပါတယ်ဆိုတဲ့ရင်းနေတာခဲဒါဖြင့်ဒီလိုသိသိဒီကရသာတော့သိသိနေတဲ့တိုင်းတဲ့တဲ့ဓမ္မတို့လာပါဝိနည်းရှင်ဝိနည်းရှင်ပြိဿအရေကောအရိကတိကံမံဒီသိသိပြီလို့ရှိရင်ဖြင့်ဒီသိသိတဲ့ခါမှာလဲပြိဿဟေးလူသိမ့်မမြင်ကြီးနဲ့ဟုတ်လားဗျာနိဘယ်နဲ့လဲတော့ပြိဿနဲ့သိသိပါဘူးငါမျက်စိကပါလာပြီဒကာရမတို့အိမ်ငုံးပြိဿမှာဟုတ်ပါရဲ့လားအဲအိမ်ငုံးနဲ့ပြိဿအိမ်ရှင်များဆက်သေးလားဒါပါနဲ့မျက်စိကမျက်စိကဖြစ်သွားပြီမဟုတ်လားမျက်စိကဖြစ်သွားပြီတဲ့ဒကာရမတို့ဝိနည်းရှင်တွေဝေဘာပြိဿကတော့သိဘုရားပြိကာသိင်းသိင်းဒီနဲ့ပြင်နေတဲ့မိစ္ဆရိယတွေကဘယ်နဲ့လဲ။ဒါလူတိုင်းမမြင်နဲ့အေးမြင်လို့ရှိရင်ဒီလူနိုင်ငံကလည်းပေါ်တာတမျိုး။တခုတည်းများတွေကစိတ်ကြတာတခုနဲ့ခက်ကြီးရဲ့ဆိုပြီးကတော့မိစ္ဆရိယတွေမလာဘူး။အဲမိစ္ဆရိယကဒေါလာပေါ့ဗျာ။ဒေါလာကြောင့်ပါသေးတယ်နော်။အဲဒေါလာကိနေရှိရကြမိစ္ဆရိယဆိုတဲ့အားရေဒါကအောင်ဆက်မလာဘူးလား။သဘောကျတယ်။အမလေးဒီလိုကြသမုပ္ပါမှာဒကာရမတို့ကုလိုမြတ်တပည့်တော်ဝင်နေတယ်မဝင်ပါဘူးဗျာအဲ့ဒါကြောင့်ဘုရားခင်ဗုဒ္ဓမြတ်ကြီးကအားလုံးလူတွေသိတဲ့အခါလက်သောဘုရားတဲ့မြေမုံလေးကြည့်ပြီးဒီကလာအောက်မှာဝိနေကြီးနေမှောက်တဲ့လက်သောဘုရားတဲ့မြေမုံကဘုရားများအောင်လို့တာယုံများဟောထားတော့ဆရာနာကမဖြစ်တော့ပါဘူးဗျာအဲ့ဒီတိုင်းလဲကွာအားလုံးတွေလို့သူဒီနိဗ္ဗာန်သွားတဲ့ဒီကလက်သောဘုရားတဲ့မြေမုံကမဟုတ်ဖြစ်တယ်ကျန်တာတွေကုန်ပေသွားတာပဲဆိုတော့ဒီပြိဿသမုပ္ပါဗျာရင်းပြီလားဘယ်ကိစ္စလောက်ပါလဲဒီလိုဆိုအိမ်ကျင်းပြိဿာကမဟုတ်ပါဘယ်ကိစ္စလောက်ပါလဲအဲ့ဒါဝိပဿနာကင်းဖြည့်ခြင်းလားဝိပဿနာကင်းဖြည့်ခြင်းလားလဲဆိုတော့ရင်းပြီဒါဖြင့်ဘုန်းကြီးတရားဓမ္မတွေနိုင်ဒီလိုဆရာတော်မှာကောင်းအောင်မှာတွန်းတင်းပြသဆုံးမပြီးဒီကလာတရားဓမ္မတွေဝေဒနာပေါ်ရင်ရှိဆိုတော့ဝိညာဉ်ရှိလိုက်တဲ့တဏှာလာသေးရဲ့ဒါကြောင့်ခန္ဓာကိုယ်ထဲမှာဒုက္ခဝိညာဥပ္ပခဝိညာဉ်လို့မရှိဘူးလားဒါကြောင့်မျက်လုံးကဝိညာဉ်ပေါ်ရင်ပြည့်စုံလားနားကဝိညာဉ်နှာခေါင်းကလျှာကကိုယ်ကဒုက္ခဒုက္ခဝိညာဉ်ဝိညာဉ်မှာကြာလို့ရှင်ကောင်းလာကကောင်းလာကဥပ္ပခသူ့ဝိညာဉ်ပေါ်လိမ့်မယ်တပည့်ကြအဲ့ဒါပေါ်တိုင်းလာတရားပြည့်တဲ့တရားအောင်လို့ဥဒ္ဓဘုရားကရှုပြီးဝေငါပရိစ္ဆာတဏှာလာအောင်အဲ့ဒါကြဝေငါနုပဒနာလဲအိမ်ငုံးပရိစ္ဆာနုပမအတော်ဖြတ်ကောင်းနေအတော်ဖြတ်ကောင်းနေဒါကြောင့်ဓမ္မတို့ဝေငါနခရောဝိဟိနိစ္စတော်ပြိနေပြီတော်ဘာဖြစ်ပါလိမ့်တော့လားနော်ဝေငါနဝေငါတို့ခယံကိုအောင်ဖြစ်ပြဉာဏ်ရှုနိုင်လို့ချင်းနိစ္စကနိကနောနောက်ကတဏှာမလာပြီဖြင့်ပြိဋိနေပြီသောကိလေသာပြိဋိနေပါဆံဒီဟောတိရှိဝါဒနာနိရောဓောနိဗ္ဗာန်ံဖြစ်သည်ဟောတိတိမဟောတဲ့ဏ္ဍသူကရလိုက်တာဗျာသူကဝေနာပြိဋ္ဌာဏမဟုတ်လားတဏှာပြိဋ္ဌာကိလေသာမဟုတ်လားအဲ့တော့ဘယ်လိုလက်တယ်အရင်ကြဘာကြောင့်ခင်ဗျားတို့ဒီကဝေနာဒီကဝေနာဒီကဝေနာဘောင်းနာဓမ္မကဆိုရဝေနာတွေပေါ်တိုင်းပေါ်တိုင်းဥပအောင်လို့ဆရာဘုန်းကြီးကဘယ်လိုသင်ထားလဲဖြစ်ဖြစ်ရှိပါဖြစ်ဖြစ်ရှိတော့ဖြစ်ဖြစ်ရှိပါဆိုတာသင်ထားတယ်ဖြစ်ဖြစ်ရှိလိုက်တဲ့အခါကျတော့ဝေနာတွေ့ရတာဖြစ်ဖြစ်တွေ့ဖြစ်ဖြစ်တွေ့တဲ့အခါကျတော့ဝေနာကထုတ်သွားပြီဝေနာနေရတာဟောတဏှာနေရတော့ဆိုတဲ့ကတဏှာနေရတာပြိယေကနာနေရတော့ဖြစ်ပြီဖြစ်သေးလားပြိယေကနာနေရတာအိသောကနာနေရတော့ဣရောဂနာနေရတာဝိနည်းချက်နေရတော့ဩဒါကြောင့်ဘုရားသခင်ကိုရမေကြီးဟောပေးတာပဲဝေဒနာနုပ္ပကနာနဲ့ဝေဒနာကောင်းအောင်ရှုနိုင်နိဗ္ဗာန်ရောက်ပါတကွဆိုတော့ဒါအိမ်ငုံးပြိဿနုပ္ပဒီတော်တော်ရေးကြည့်နေတာဗျာသဘောပါရဒါဖြင့်နေရာဓမ္မတွေမှာဘယ်လိုနှိမ့်ဆက်နေတယ်ဆိုတော့ရန်သူရင်းကြကြတော့ဟောပြီဝေဒနာနှိမ့်ဆက်ဝေဒနာနှိမ့်ဆက်နေတယ်ဆိုတာသဘောကျဝေဒနာလည်းနှိမ့်ဆက်တယ်ဆိုတော့
ဒုက္ခဝေဒနာဆိုတော့လေဒုက္ခဝေဒနာဖြစ်เสียတဏှာဒုက္ခဝေဒနာဖြစ်เสียအေးတခါတည်းကျတော့တဏှာလဲလားကြောက်ချင်တဲ့တဏှာလဲလားတခါတည်းကျတော့ဒေါသလဲလားသဘောကျဥပ္ပဒဝေဒနာဖြစ်เสียမောဟဟောဥပ္ပဒဝေဒနာကျတော့မင်းရလို့ဖြစ်ပြမသိဘူးသူမိတဲ့ကမောဟလာတယ်မောဟလာတော့ဝိဇ္ဇာဖြစ်เสียသင်္ခါရပဲလဲတယ်ဒါကြောင့်ဝေဒနာလဲအမှန်တန်ကောင်းတဲ့တရားဝေဒနာကိုရှုတဲ့ပုဂ္ဂိုလ်ကတဏှာသက်ခြင်းဝေဒနာရှုဒိဋ္ဌိသက်ခြင်းစိတ်ရှုသဘောကျတဏှာသက်ခြင်းဒိဋ္ဌိသက်ခြင်းအဲဒါကြောင့်ဘုရားဓမ္မတွေနည်းမျိုးစုံပေးပြီးခါရထားတော့ရှုစွာဝေဒနာမရှိဘဲနဲ့စိတ်ကိုရှုဘာဒိဋ္ဌိကတည်းကသောတာပတိနဲ့ကိုအဲဒါဒိဋ္ဌိရောနိဗ္ဗာန်နဲ့သောတာပတိနဲ့လို့ဆိုထားတော့ဘုရားဓမ္မတွေရှုစွာစိတ်ကိုရှုစိတ်ရှိလို့ကိုယ်လိုချင်တဲ့စီရောက်ပြီဆိုတော့ကအင်းဒုက္ခစိတ်တဲ့စီရောက်ပြီဆိုတော့နောက်ဝေဒနာရစ်တဲ့စီသဘောပါလားခိုင်းဒါဖြင့်ဓမ္မတော်ဒီပြိဿအိမ်ကြီးတွေကမဟုတ်ပါကမပြီးသေးဘူးတရားဝင်အခုဘယ်ရောက်သွားကြတော့ဓမ္မတော်ဝိရိယံပြိဿအာရခောနော်ဝိရိယံပြိဿပါလားအဲစောင့်ရှောက်ဖို့စောင့်ရှောက်ဖို့လာပြီအေးဒီစားလေးမပြောက်ရှင်နေတော့မှားလိုက်သေးလားဟောအရက်ကမဆောင်ပါသမီးကိုကိုယ်တည်းထားတဲ့ပုဂ္ဂိုလ်သမီးသာဒီစားရေးပြောဦးလားအင်းဆုံးတဲ့စားကြီးဒီစားရေးရလားလေဆုံးတဲ့စားပြီးတော့အဲ့ဒါကဝိနည်းဆရာဥစ္စာအရက်ခေါ်သဘောကျဝိနည်းဆရာဆုံးတဲ့စားပြီးတော့အရက်ခေါ်သတိထားဟေးကာလဒေသကမဟုတ်ဘူးကွာသမီးရခင်မောမပြင်ခင်မောမပြောရတယ်ပြောရတယ်မပြောရင်လည်းရှင်နေနေသိနေတာလေးတော့ဟိုကလူတယောက်ကြက်လာတယ်လို့အတန်ကြားရင်လည်းရှင်ပဲနင်းနည်းနည်းဆောင်လို့လေကိုယ့်အိမ်မှာကိုပြောတဲ့နည်းနည်းနဲ့ပြောရဦးလားပြောရတယ်ဆိုတာကိုအရက်ကမပါဘူးလားအဲအရက်ကမရိစ္ဆသောက်ရောက်ပြီးဒီကလာတဏှာမှာထားတော့မစ္စရိယတော့ဝင်ဒီကနေ့လူဝင်တာတင်းပြတ်ဘယ်နဲ့ဖြစ်မစ္စရိယဝင်လာတယ်ဒီကနေ့လူပတ်ရင်လည်းဒါကြိတ်ကြလည်းပြန်ကြတယ်။ဆိုရွက်ကပြန်။ဆိုရွက်ကပြန်နိုင်ငံဝင်တွေယူမှာဆိုကဒါကြိတ်ကပြန်ဖိုးမှာဆိုကဘယ်မှာစိတ်ကြီး။အမရိတ်ခက်ကြီးတာတဲ့များတော့ပြည့်စုံသိနေတာကောင်းကောင်းကြီးဒုက္ခရောက်နေပါတော့လား။ဒါကြောင့်ဒီလိုတရားတော်မှလည်းငါမယုံလို့မအပြာမှုလို့ငါပင်သွားရတော့ဦးပြောတာဟုတ်ကြီး။ရင်းနေလား။အတော့ဆိုးတယ်တရားတော်မှလေ။ခင်ဗျားတို့ကမသိဘူးအမိလို့ကြည်တာအမေကကိုထားတဲ့နေရာလေးကတည်ငင်တော့ကောကြိုက်ကြတာမကြိုက်တာမိစရိယကိုပြည့်စီရှုပ်ဖွက်တာအဲဆွေမျိုးသားရောဝန်ညာရောဒုက္ခဆိုအမေဝန္နာတောင်မှအဲသမီးကသိနေတယ်အမေဝန္နာတောင်တင်းတယ်အမေကပြောတော့လက်ကျဲတယ်ဆိုရင်ဆိုမှမဆိုဘူးကဆိုအလိကြောက်တရားကြီးပါလားဒကာဓမ္မတို့ပေါ်လာဒါကြောင့်ဝိနည်းဆရာပြိဿအာရခောအာရခာရိကာရဏံသောကြခြင်းဤကောင်းမှာကြာတော့ဘုရားအရင်လုံးမဟုတ်တော့ဘူးဟေဆိုပြီးဒီကလာတက်မရှိသေးတဲ့ပုဂ္ဂိုလ်ကဘာစိတ်ကူးလာတော့တက်မရှိသေးတဲ့ပုဂ္ဂိုလ်ဘာအဲလက်ရည်စိတ်ကူးတာကလည်းဘာဖြစ်လို့စိတ်ကူးလာတယ်ဆိုလို့ရှိရင်အသောအကြောင်းတိုက်မှာလုံမှန်းငမတိုက်တယ်ကခင်ဗျားတို့ကငင်ငါကြည့်တော့တိုက်တယ်ထင်လားအသောအကြောင်းဖြစ်နေသေးလားအသောအကြောင်းဖြစ်နေသေးတယ်ဆိုတော့သဘောကျသိမ့်ချလေလားစိတ်ချလေဘာသောကနေကြတာကြီးကဒီအဖေကတော့မှတော့ခင်ဗျာရိပ်ကြည့်ကလားဘာနဲ့ကြဲတာပါလဲသောကနေကြဲနေတာဆိုတာသဘောကျဘာခင်ဗျားတို့ကအင်းတက်ကြီးတင်နေလို့စိတ်တို့ကပြင်ခင်ဗျားတို့တော့ဝန်တာပါဗျာအဖေကမြတ်ကမားကတက်ကြနေတဲ့ပုဂ္ဂိုလ်ကိုတက်ကြနေတဲ့ပုဂ္ဂိုလ်ကသောကကြောင့်တရားချခင်ဗျားတို့ပြန်ဝန်တာကုသောကနဲ့ခင်ဗျားတို့ပါလဲကိုကြဲတဲ့ပုဂ္ဂိုလ်ကသောကနဲ့ဒုက္ခကြီးရဲ့ကြီးလာလို့ဒုက္ခကြီးတာလို့ပါလို့ကြားတယ်။သောကနဲ့ကျေတယ်ဆိုသောကနဲ့ကျေတာခင်ဗျားတို့ကခင်ဗျားတို့ကုသိုလ်မျိုးရှာမှရှာပုံပြီးသောကကြီး။ခင်ဗျားတို့ကကုသိုလ်မျိုးရှာမှရှာလို့ချင်လို့အတော့ကိုယူတဲ့လူတွေတွေ့နေတာ။ရင်းနေလား။ gain ကြပြန်တရားတော်တို့အရက်ကရိကာရဏနဲ့ကဲတဏ္ဍကလေးလိုင်းစင်ယုံမှတော်မယ်။သွားပါကြီးရ။သွားပြီလား။ဘယ်သွားလဲ။အဘိဓမ္မာဝိရိယစုနေတယ်ဆိုတာတပည့်ကြ။ဒါကြောင့်အရက္ခဏဉာဏ်ကံသောတာကံသောတာကြရတယ်ဆိုရင်ဘုရုလူတင်ရမှာဆိုလို့အင်းကြီးဉာဏ်ဖြစ်ပြီ။ဒါကြောင့်ဒီဥစ္စာထုတ်ကြဘူးဗျ။ဟဲ့လာပြီလာပြီဒီအရဟံတို့အရှုပ်ဝင်ပြီးမကောင်းကြဘူးလေဟာ
ကိုယ်ကဝေဒနာကစလာတယ်ဆိုတာကတည်းကရင်းနေတယ်ကစလာပါဒါဖြင့်တရားဓမ္မတို့အခုတရားကိုဝိပဿနာနဲ့သိရတယ်နော်ဆိုမှတော့သိတယ်နော်ဒါအဲ့ဒါဖြင့်ဝေဒနာပရိစ္ဆာဘာဖြစ်လဲတဏှာဖြစ်တယ်တဏှာပရိစ္ဆာပရိယေနပရိယေနပရိစ္ဆာလာတော့လက်ရပါလာတော့ပရိစ္ဆာအစ္ဆောကဏအလုံးကိုခံကြပါလိုက်အစ္ဆောကဏပရိစ္ဆာပရိကောသိသိပရိက္ခာပရိက္ခာမစ္စရိယဒါကလည်းသိကြတဲ့ညာမစ္စရိယဆိုတော့ဝန်တော်ဘူးလေဒါကလည်းလာတာမစ္စရိယပရိက္ခာအားရခေါ်တယ်တိုက်တည်တယ်တဏှတွေလိုင်းချင်းယူပုံပါပဲနေလို့လားအဲအသက်ပါမေထားအမျိုးမျိုးပုံပေါ်ရချက်လိုက်ဒီလိုမဟုတ်ကြဘူးအဲ့ဒါဒီကားလို့ဆိုရင်ဘယ်ကစတယ်ဆိုတာကဲလက်တယ်ရှားကြတယ်ဒီအမှုတွေတွေဘယ်ကစအဲဒီအမှုတွေဝေနာနေပြီးခါလာခေါင်းငါတွေအကုန်အမှုတွေဖြစ်နေတာအကုန်ပဲသွားလို့ပရိစ္ဆေသမုပ္ပါဒ်ဆရာသိကြပါလားဒါဖြင့်ဒကာကြီးတို့ဒကာကြီးတို့ကုသအောင်လို့ဘာမနိုင်တာသိကြပါလဲရှင်းမလားဘာမနိုင်ရပါလဲဝေဒနာမနိုင်ရတယ်လေတဘောပါဒါဖြင့်ဒကာဓမ္မတို့ဝေဒနာကိုခရားကဝေဒနာဥပဒနာဟာတဏှာသက်กว่าဆိုတာတဲမှန်ပေါ့ဝေဒနာဥပဒနာဒါဖြင့်ခေါင်းကပြောခဲ့တာခင်ဗျားတို့ဒိဋ္ဌနာမသေးသေးကတောင်ကလူကမြောက်သွားလို့ပြေးမှာမဟုတ်ဘူးမြောက်ကလူကတောင်သွားလို့မဖြစ်ပါဘူးအထက်ကလူကအောက်ဆင်းလို့အောက်ကလူကဖြစ်တဲ့လို့မဖြစ်ပါဘူးအဲတော်ရီကလည်းဖြစ်တဲ့လို့မဖြစ်နတ်ပြည်ကတည်းကအောက်ကုန်ချလို့မဖြစ်ဘူးတော့ဝိညာဉ်နဲ့ဖြစ်တာကြီးမိုက်ဆန်းတာသဘောကျဒါဖြင့်ဒီဝိညာဉ်ကြီးကားလို့ဆိုလို့ရှိရင်တရားဓမ္မတို့အခုဟောလာတာလည်းတော်တော်လေးကြာပါပြီဝေဒနာနဲ့ပတ်သက်ပြီးအကြောင်းကျိုးတွေဆက်ပြီးသုံးပါအောင်လာတဲ့အတိုင်းကိုရင်းပရိစ္ဆာသမုပ္ပါမလွယ်မှုကိုလည်းခင်ဗျားတို့သိပါပြီဒီစီးလေးရလာတဲ့ခါကျတော့ဒီစီးဆံရရလာတယ်ရလာပြီနဲ့တဲ့ငယ်ဆဲတခါတော့ကိုမှုဖွက်မှုအခုပါတယ်မပါဘူးလားအင်းကာကမခြေတိုင်းကထားမှာလားနောက်ပြစ်တာတဲ့ဆဲရမှာနောက်ပြစ်တာတဲ့ဆဲလည်းရပါဘူးလူနဲ့မဝေးမဖြစ်ဘူးဘယ်နဲ့ဘလောက်ကြီးအောင်ဆိုးနေလေခရာပေါ်လားအဲဒါဖြင့်ဒကာဓမ္မတို့အစကမိုးရင်းကလေးကမကောင်းလိုက်တာအိမ်ရန်ကြတာလည်းဆိုးရမ်းရှိဘူးအိမ်ရတာပုံပြီးဝေဒနာတော့လည်းမကောင်းဆုံးပဲဒါဖြင့်အဲရောက်မှအိမ်ရတာဒီမှာနေဒီလိုရမကြဘူးလားကြာဒါဖြင့်ဘုရင်မနိုင်လို့ဒီလိုတွေအကြီးစားကိုသူတို့ကိုယ်တိုင်ခံရပါလိမ့်ပေါ်ပြီပေါ်ပြီပေါ်ပြီဒကာဓမ္မဩော်ဒါဖြင့်ဝေနာနုပါဒနာမှာတို့မရှိလို့ရှင်းရှင်းကိုကျိုးရှင်းလှလာရင်းနေပါဘီ။သဘောကျ။ဝေနာနုပါဒနာကမရှိရင်ကိုကျိုးလှလာရင်းနေပြီဆိုတာသဘောကျ။ဒီတရားကလေတရားဓမ္မတို့ယောက်ျားနဲ့ဆိုင်ကြလားမိန်းမတွေရောဆိုင်ကြလားအကုန်ဆိုင်ကြပါပြလား။ဟောလေအကုန်ပဲပြောကြမှာပါပဲ။ဒီတိုင်းတော့ဒီစားခင်းနေကြတာကိုဒါပြဒီလိုလုပ်ကြမှာလို့အပေသွားလို့ရသိကအပေဆောင်လို့ရသိကိုရေးရလဲဆယ်ပြိကြံသေးတယ်ဒါလုံးကြအောင်ပါလေမလုပ်ရင်တော်ပါခိုင်းတာဖြင့်တရားဓမ္မတွေသရုပ်သက်ကြလိကသုံးမှအကြည့်ကြည့်ဟုတ်လားအင်းတရားဓမ္မတွေငါပြောခင်ကရမေကြီးကွာဘုရားဖြစ်တဲ့နေ့ကစပြီးငါမြင်နာမှုဓာလေးပြောပြရည်ဘုရားဖြစ်တဲ့နေ့ကစပြီးငါမြင်နာမှုဓာလေးပြောပြရည်ဆိုတော့တရားဓမ္မတွေလေးစားစွာနားထောင်ဒုက္ခဝေဒနာမရှိဘဲနဲ့တဏှာသေးပြီးနိဗ္ဗာန်ရောက်တာငမ်းတူဘူးရင်းနေဒုက္ခဝေဒနာဖြစ်ပြမရှိဘဲနဲ့တဏှာသေးပြီးနိဗ္ဗာန်ရောက်တာငမ်းတူဘူးကွာကျေလည်းဟုတ်ပါလားဟုတ်ပါဘူးသူပါဠိတော်ကြည့်စမ်းဒုက္ခဝေဒနာဖြစ်ဆရာဟောဒုက္ခဝေဒနာဖြစ်ပြမရှိဘဲနဲ့နိဗ္ဗာန်ရောက်သွားတဏှာမသေးဘဲနဲ့နိဗ္ဗာန်ရောက်သွားတဲ့ဆရာငမ်းတူဘူးကွာကျေလည်းမှန်ပါလားဒုက္ခဝေဒနာမရှိဘဲနဲ့ဒေါရတေတိနိဗ္ဗာန်ရောက်သွားတယ်ငါဘုရားပြည့်တဲ့နေရာစပြီးတရားမှမပြူဘူးကွာသဘောပါကြဒါဖြင့်ဒုက္ခဝေဒနာလည်းဖြစ်တဲ့ရှိအောင်ဥပ္ပကဝေဒနာမရှိဘဲနဲ့မောဟတေတိနိဗ္ဗာန်ရောက်သွားတဲ့ပုဂ္ဂိုလ်တူတူရောက်မှမပြူဘူးကွာဟောဘုရားမပြူဘူးလားဘယ်နှခုပါလဲဒုက္ခဝေဒနာမရှိဘဲနဲ့တဏှာသေးတယ်တဏှာမသေးပါဘူးတဏှာမသေးဘဲနဲ့နိဗ္ဗာန်ရောက်ပါဒုက္ခဝေဒနာမရှိဘဲနဲ့ဒေါရတေပါဘောဓမတိရဲ့နိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်လေခရယာပြုဘူးတဲ့ဥပ္ပဒါဝေဒနာမရှိဘဲနဲ့မောဟတည်တဲ့မ
မောသေးတဲ့ပုဂ္ဂိုလ်ကတူရည်ဟောမသေးလို့ချင်းချင်းပြိဿမုပ္ပါအကြောက်ရမစားဘူးလားဝိဇ္ဇာပြိဿတင်တာလားအဲ့တော့ဒီမှာပြိဿသမုပ္ပါ၃မျိုးမှတ်လိုက်ဘုရားက၃မျိုးမှတ်လိုက်ဒုက္ခဝေဒနာမရှိဘဲနဲ့တဏှာသေးပြီးနိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်ဘုရားနဲ့တည်းကစားပြီးတရားဟောမှမတွေ့ဘူးကွာသဘောကျအဲ့တော့ဒုက္ခဝေဒနာနောက်ကတဏှာကလိုက်နေဒုက္ခဝေဒနာနောက်ကဒေါသဥပေက္ခဝေဒနာနောက်ကဘောဒါဖြင့်ဒီသုံးခုတရားမရှိနိုင်လို့ရှိရင်ဒီရှိကဝေဒနာကိုဖြစ်ပြန်မရှိနိုင်ဒီဒီအခုပြောခဲ့တဲ့ဒီခေါင်းကလောဘဒေါသမောဟကသိပါမသိရင်ဘယ်တော့မှနိဗ္ဗာန်မရောက်ဘူးဆိုတာသိသိချာချာမှတ်သွားဘုရားဘုရားသတ်သတ်တာဒီကတော့မှလည်းဟောပါတယ်သိချာတော့ကြမာသတ်တာဒီကတော့မှလည်းသိချာဟောပါတယ်ရှင်းပြီနော်ကြည့်တာဖြင့်ဒကာဓမ္မတို့ခန္ဓာကိုယ်ဓမ္မရားတယ်နားတယ်ဘဝိညာဉ်ပေါ့အဲ့တော့လက်နဲ့သွားပြီးမဖြောင်းနေတော့နင်ဒါလေးကိုသိချာကြည့်ဒါလေးကအခုဖြစ်ပါလာတယ်အခုပြတ်သွားတယ်ဆိုတာသိချာကြည့်ဒီသေးတယ်ကြည့်တော့ဖြစ်တယ်လို့မတွေ့ရဘူးအင်းပြီးတာလေးကဘာဖြစ်လာပြီးတာလေးကလောကီမှာဖြစ်သွားအင်းအဲ့ဒီလိုဖြစ်တဲ့နဲ့မဲ့နဲ့တွဲလိုက်တော့ဟိုဝေဒုက္ခဝေဒနာသိချာတော့လောလာကလားတဲ့ဒုက္ခအင်းဒုက္ခဝေဒနာနေရောတာလာကလားသိချာလားဒါဖြင့်ဖြစ်တဲ့နဲ့မဲ့ကကဲ့မဟုတ်ပါရတယ်ဘာဝေဒနာလဲနာရယ်ပါဝေနာအော်နေပါဝေနာအဲ့ဒါပေါ်ရင်းပေါ်ရင်းပါလို့อ่ะဖြစ်တယ်ဆိုတော့နောက်ကရှိတာအေးအဲ့ဒီကဲလို့ဖြစ်တာဖြစ်ပြဲမဲ့အဲ့ဒါဒုက္ခဝေနာပြည့်စရာဖြစ်သေးရဲ့လားဒုက္ခဝေနာမှာမဟုတ်တော့ပဲလေအနိစ္စဖြစ်သွားပြီအဲ့ဒါသူပြည့်စရာဆိုတဲ့ပတ္တိချုပ်ကြီးရုပ်သိမ့်သွားတယ်လေဖတ်လိုက်စမ်းပါသဘောပါကြဒါပြန်ဒုက္ခဝေနာပေါ်တိုင်းပေါ်တိုင်းနဲ့ဖြစ်ပြဲနဲ့နဲ့နဲ့ကဲရမဟုတ်ပါကဲဒီခါကြီးကြတော့လေလေးတိုက်လို့ချမ်းသာရရဲ့စားကောင်းလို့ဝန်းနဲ့မန္တိကောင်းတာလေးတွေချမ်းသာရလေးလာတော့ဝန်းသာရလေးလာတော့ဘာဝင်မဆွေးရမလဲအဲပေါ်ရင်းပေါ်ရင်ဘယ်မှာပေါ်ကိုညာနဲ့စောင့်ရှုရှုလိုက်တော့စောင့်ရှုတော့ဘောပိကကဖြစ်တယ်ဆိုတာညာနဲ့ရှင်းပြတာကမဲ့အဲပြတ်တာကပြတ်တာကဖြစ်ပြမြင်တာကမဲ့ဆိုတော့တဏှာလာလေးမလာတော့ခွန်းကပြိဿအိမ်လုံးပြိဿလုံးကဆက်နိုင်တယ်မဆက်နိုင်ရပြိဿလုံးကအလဲကနေကြတယ်ခွန်းညာကတော့အဆုံးကနေကြတယ်အခုကကဲဒါပြန်ဓမ္မဓမ္မရင်းလုံးကမြင်နေကြတယ်ဟုတ်လားနှာခေါင်းကလည်းနမ်းတယ်အဲသမာဝိကိစ္စနဲ့ကမ္မဒဂါရီမသားရေးကြတော့ကိုမျိုးဟုတ်တဲ့ခါကျတော့ကမ္မဒဂါရီကဖြစ်တတ်တာမျိုးပဲအစရှိနေမလားဘူးလားအဲ့ဒါကြီးကြတယ်အဲ့ဒီစိတ်လေးပေါ်လာရင်ပေါ်လာရင်လည်းဘာလို့อ่ะအဲ့ဖြစ်ဖြစ်ရှိတော့ဖြစ်ပြဲမဲ့ရှိတာကမဲ့ဖြစ်ပြဲမဲ့ဖြစ်ပြဲမဲ့ဒီတိုင်းပေါ်ဘူးလားအဲ့ဒီကတော့ဥပ္ပဒါဝေနာဖြစ်เสียမောလာလေအင်းမလာတော့မလာတော့ဖြစ်တယ်ပြိဿနုကဘယ်ကနေကြက်အစကနေကြက်ဒါဖြင့်ဒီဝေနာလုံးကိုလက်ရှိလို့ရှင်ဒုက္ခဝေနာရှိရင်အဆုံးကပြက်အဆုံးကနေပြီးအဝိဇ္ဇာပြန်ပတ်နိုင်ရဲ့အဆုံးကပြတော့ရတဲ့ပြန်မပတ်နိုင်တော့အဲဒါကဒုက္ခဝေနာရှိတော့ပြိဿတို့ဘောပဲနေကြအလင်းကြီးပြတ်သွားတဲ့ဆိုတဲ့ကလည်းဒကာဓမ္မတော့အစပြန်ပတ်နိုင်ရဲ့သဘောကျအဲမူလူပဲကလည်းဖြတ်ဖြတ်ပေါ့ဗျာအဲသူသူ့ကောင်းတဲ့သူတော့ဖြင့်အရင်လိုပြန်ဆက်လို့ရသေးရဲ့အရင်လိုပြန်ခွေလို့ရသေးရဲ့အဲဖေကပြတ်ပြတ်ပြတ်တာကြီးနိဗ္ဗာန်ရတာကျန်လာဘယ်ကြော်ရင်းနေစီနာနာကမှမြင်နိုင်နေနိုင်ပါဝေနာပေါ့ပေါ်ရင်းပေါ်ရင်းပါလို့อ่ะเอ้ดาสกุญญานนิสานุพระอรหันต์มุตาก็ตบายะเอ้ดาชักกุญญาปิยะยิปิยะสกุญญานเตงานนิพระก็พระปิยะเวนาเวนาปิยะตนาเสระตุกะลามะเวนาลามะဖြစ်တာเวนาสกุญญานนะลาเวนาอุปถาเวนาละลามะเอ้อุปถาเวนาลาเวนาลาเวนาก็ละจ้ะအဲဝိသေသေကဖြစ်ပြဲမဲ့ဖြစ်တော့ဒါပြန်အဝိဇ္ဇာနေရောတာသင်္ခါရနေရောတော့ဖြစ်ဘူးလားအဲအဝိဇ္ဇာနေရောတာဒါပြန်ဘုရားခင်ကိုရမေကြီးဟာယရာဝိပါဒုသုံးပြီးဓမ္မအတာရိနဆရာတော်ပြန်ကအထာကခင်ကဘယ်ကပါရောတော့ပဇာနာတိခိုက်ဒီမှာငါဖြစ်ကြကိုလည်းငါသိတယ်ပြိဿမှုကဖြစ်တဲ့တရားတွေငါသိတယ်ဝိညာဉ်ရည်စတယ်ဆိုတာငါသိတယ်သဘောကျလားရာဝေပါတိသမိမဟာသီနဇာတောပြမနကသာသကင်္ဂပဲနဲ့ရတော့ခယံနိဝရံပတ္တိဆိုတဲ့အတိုင်းဒကာဓမ္မတွေချုပ်ကြတဲ့သူသိရ
တဘောကြဒါရင်သုတ်တာကြည့်တော့သူပြစ်တာကိုလည်းသိသူပြစ်တာကိုလည်းသိတော့သူဒီတဲ့ဝိပုဗ္ဗံမိတ်္တိမာရဒေနသူဒီရောဩဘာတရားမန္တလက်ကငါဖျားဖြစ်တာလေကွာဖြစ်တာသုတ်တာကြည့်လို့ငါဖြစ်ဖျားဖြစ်တာရင်းနေလားဘယ်လိုကြောက်ပါလဲဒါပေမဲ့ခင်ဗျားတို့ဝေနာဖြစ်တာဖြစ်တာသိလို့ရှိရင်ခင်ဗျားတို့တန်တိန်တော့တာမဖြစ်ရမှာပဲသဘောကျငါဒုက္ခဝေနာဖြစ်တိုင်းဖြစ်တိုင်းသိလို့ရှိရင်အတ္တိကဘောဖြစ်တာပဲဒုက္ခဝေနာဖြစ်တိုင်းဖြစ်တိုင်းသိရင်ဥပ္ပဒဝေနာဖြစ်တိုင်းဖြစ်တိုင်းသိရင်အဲဒါပရိစ္ဆေဘုရားပြတ်တော့အစရပါဖြင့်ဂရင်ကဗျာနောက်ကြတော့ခင်ဗျားတို့ بوا များပါချက်ချက် بوا များတော့ကိုပြိဒနာပရိညင်းနဲ့ بوا များတဲ့အခါကြလို့ရှိရင်ဂရင်ကပဲပြအောင်ပါပဲနောက်ကြတဲ့ဒီဝေဒနာတွေကိုခင်ဗျားတို့ကခန္ဓာကိုယ်တစ်ကိုယ်လုံးမှာဝေဒနာပုဂ္ဂိုလ်ကမှဆိုတဲ့အတိုင်းပေါ်ရာကိုယ်ကလျှောက်ရှိနေပါဝေဒနာရောမရှိနေတော့ဖြစ်တဲ့ဒီကုန်ရှိကြတယ်အဲဒီကတော့ရှိကြတယ်တော့ဖြစ်ပြတဲ့ဒီကလည်းရှင်ဖြစ်ပြမြင်လာမယ်နောက်မိဘကဖြစ်ပြမြင်လာရတာကညာဖြစ်ပြမုန်းရင်အဲဒီဖြစ်တဲ့ဒီကဒုက္ခဒိဋ္ဌိကဒုက္ခကပြိဒနာတော်တွေပဲကွာအစရှိနေတဲ့ဒုက္ခဒိဋ္ဌိကလည်းပိုင်နေနေသေးတော့ဖြတ်စဝေနာတွေချုပ်သွားဝေနာတွေချုပ်သွားတော့ခန္ဓာကိုယ်ကလုံးဝဝေနေခန္ဓာခန္ဓာပါပြောက်သွားပြောက်သေးလားအဲ့တော့သူပြောက်သွားတော့ခန္ဓာဝေနာနေရောတာဖြစ်သေးဘူးအဲဝေနာနေရောတာဆိုတော့ခန္ဓာကိုယ်ကလုံးဝဝေနေခန္ဓာကြီးကသာသာကနေတော့ယူပြက်တာအဲသင်္ခါရသင်္ခါရကလည်းယူပြက်တယ်ဒုက္ခဒိဋ္ဌိရုပ်တွေလည်းကုန်ပြက်နေတာပဲအကုန်ပြတ်သွားတဲ့ခန္ဓာရှားပြည့်ရဲ့အဲခန္ဓာရှားပြည့်တာဒီဝေဒနာနိရောဓဖြစ်သွားလို့ဆိုတော့ခန္ဓာဆုံးနိဗ္ဗာန်အဲ့တော့ဖြစ်ပြနေရရှိဖြစ်ပြဖြစ်ပြအဲဆုံးအောင်ရှိဆိုတော့ဆုံးအောင်ရှိဆိုတော့မဉ္ဇဏနဲ့မြန်ရှိပြဒုက္ခကအန္တံကိရိတိကိုဒုက္ခကဝေဒနာဒုက္ခဖြစ်စေအန္တံဆုံးကိုကိရိတိမင်းတို့မျက်မှောက်ပြနိုင်အောင်လုပ်ပါအရုဏဝတိကခိုင်းပါလိမ့်တော့မလားလားအဲ့ဒါတွေကြည့်ရမှာဒကာဓမ္မတွေကတေဝိဆရာကြီးတိုင်းအိမ်ငမ်းပြိဿတို့ကဝေနာကိုမရှိနေရင်လာလိမ့်မယ်အိမ်သေးကလည်းပဲသွားလိမ့်မယ်ဆိုတာမသိကြဘူးလားသဘောပါကြအဲ့ဒီနေ့ဒီရင်တော်ပါဦး